အဲ့ဒီမှာ face ကမြင်နေရပြီမလားလင်းဟိုအမဲကမြင်နေရပြီဟုတ်နိုင်လို့ရနေပြီဟုတ်လားဟုတ်ကဲ့ဒီမှချင်းစောင်းလုံးလို့ရလားဟုတ်မနေ့ကဒီချက်လုံးပေးတယ်ဟုတ်ကဲ့ရရနော်ဟုတ်ကဲ့အော် office ကဟိုမှာဖြစ်တော့ activate မှာမဖြစ်တာ။ဩကျဲလာပါလို့ဝါလာနေ။ဟာရတယ် activation မဖြစ်လည်းဒီတိုင်းတောင်းလို့ရပါတယ်။เจ้าอุตุเนี่ย
哦，马天南有的车辆三幺几吧啦？哦，放马地当出口越越味道好。哦 ，Control Shift 那几把哦。Control Space 那几把嘞，来过来清几把，给不来清路亚拉了。Control Space。Hello， 是啊，我等你了，可能等的太急了，苦多大病没加了。打开汤米牙宝拉线。Hello。公阿蛋都你打么家呀？阿叔，昨天当票呢，当啊不都来 A 面读呢？咱们 A 面读呢，我比嘛得靠边表边背面哩喏，前背比较，再再前得靠边背比较嘛，边表边背面，古阿龙，上年前嘛，上年前嘛，恁那里每天哪里洗澡表边吧？没阿龙没加班也拿钱，他们辛苦没加班呢，滴滴滴滴，干转的这苦白阿转的阿来没得。我还想找是牙刷打的，是啊嘛，固定的我打。是啊，等下没加了。哎，所以嘞，
ဒါလေးပြောပြချင်တာတော့ဆိုတော့ဒီနေ့မကြရအောင်ကိုဘကဖြစ်နေရတယ်နဲ့အတန်ကhello ဟာလေအာပါဝါပွိုင်းမှာလေမေးထားတာလေးတစ်ခုရှိလို့အဲ့ဒါလေးနည်းနည်းပြန်ပြောပြပေးမယ်နော်အဲ့ဒါလေးကိုကြားရပါလားရှင်ကြားပါရဲ့ဟုတ်ကြားပါလေပါဝါပွိုင်းမှာဟာလေအာဘာနော် hyperlink ထည့်တာလေးပြောပြပေးမယ်PowerPoint presentation မှာလေတခါတည်းထားလို့ရှိရင်ကိုက presentation ပြရတဲ့အခါမှာအဲ့ဒီ presentation ကနေပြီးတော့ PDF ဖိုင်ညွှန်ပြီးတော့ share ပြချင်တာမျိုးတွေရှိကောင်းရှိနိုင်တယ်ပေါ့နော်အဲ့ဆိုရင် slide show ကနေပြီးတော့ပဲ PDF ဖိုင်လမ်းဖွင့်တာမျိုးပေါ့ hyperlink ထည့်တာမျိုးနောက် slide show ကနေပြီးတော့ website ကိုHello? Hello, testing? Hello, testing? screen tip ကကြတော့ link ရှိနေတဲ့ဒီစာသားလေးပေါ်မှာ pointer လေးတွန်းတင်လိုက် hover လို့ပြောရဲစာလေးလေဟုတ်ပြီနော်ဟို description လေးကြာလာတာပြောတာအဲ့ဒါလေးက screen tip ကိုထည့်ပေးချင်လဲရတယ်ထည့်ပေးချင်လဲရတယ်ဟုတ်ပြီနော်ဒါဆိုကိုယ်အောင်လေးညာ
screen tip tab ကြီးချင်နေဆိုလို့ရှိရင် screen tip လေးမှာ click တီးချင်နေလား mouse pointer လေးချင်လိုက်ပေါ့ channel စာကဘာလဲပေါ့ဟုတ်ပြီနော်မိမိမြင် channel စာလေးကဘာလေးလဲဆိုတာကိုရိုက်ထည့်လိုက်ဦးမယ်မာဆိုကြပါလို့ဒီမှာ basic computer လို့ရိုက်ထည့်လိုက်ပြီ okay screen tip ကထည့်လည်းရတယ်မထည့်လည်းရတယ်နော် okay ဒါလေးကြည့်ပြောပြီးသွားပြီဆိုရင်ဘာလို့ဆက်ကောင်းလို့ဆိုရင်ဒီနေရာမှာ guide for a look in ပေါ့ဟုတ်ပြီနော်အဲ့ဒီ look in ဆိုတဲ့နေရာမှာမိမိ link လုပ်ချင်တဲ့ file ကိုရေးပြရမှာဖြစ်ပါတယ်အဲ့ဒီလိုရေးဖို့ရတဲ့ဒီ look in ရဲ့ဘေးမှာကြည့်လိုက်ရင် button လေး photo လေး button လေးသုံးခုတွေ့ရပါလိမ့်မယ်ပထမဆုံး button ပေါ်မှာ pointer တင်လိုက်ရင် app 1 folder အဲ့ဒီ screen tip ဆိုတာကဒီလို pointer လေးတင်လိုက်ရင်အခုကြာလာရမဟုတ်လား app 1 folder ဆိုပြီးတော့အဲ့ဒီလိုမျိုးကြာလာတယ်နောက်တစ်ခု pointer လေးပါတင်လိုက်ရင်ဘာလို့ကြာတော့ဆိုရင် browse the web ဟုတ်ပြီနော်နောက်တစ်ခု pointer တင်လိုက်ရင် browse for file အဲ့ဒီလိုမျိုးလေး pointer လေး point mouse pointer လေးတင်လိုက်တဲ့အခါမှာစာလေးထွက်လာတာကို screen tip လို့ပြောတာဖြစ်ပါတယ်ဒီတိုင်းနဲ့အခုဒီမှာကိုပေးခဲ့တာဒီPDF book ဆိုတဲ့စာလေးပေါ်မှာ pointer တင်ကြာလာမယ် screen tip လေးရာဆောင်းမှာဘာလို့ပြောခဲ့တော့ဆိုရင် basic computer လို့ပြောခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါပြောတာဖြစ်တယ်เนาะအဲ့တော့အခုဒီမှာ look in မှာဒီမှာ click လိုက်ရင်ဘယ် file ကိုဖွင့်ချင်တာတော့ဆိုရင် PDF file တစ်ခုကိုဖွင့်ချင်တယ် basic computer လို့ဆိုရဲ PDF file တစ်ခုကိုဖွင့်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ file ကလည်းကိုယ့်ရဲ့ computer ထဲမှာရှိထားပြီးသားဖြစ်နေရမယ်ရှိနေရမယ်ဘယ်တန်းကြာမှရှိရဲဆိုတာကိုလည်းကိုကသိရမယ်เนาะအဲ့တော့ကိုင်းမွန်အားကြတော့ဒီမှာ PDF book ဆိုတဲ့စာလေးမှာ click နေရင်ကိုင်းမွန်ရဲ့ computer ထဲမှာရှိနေတဲ့ basic computer လို့ဆိုတဲ့ PDF file ကိုဖွင့်ချင်တယ်ဆိုတော့ဒီကြားဘာလေးကိုရေးရမလို့ဆိုရင် browse for file ဆိုတာလေးကိုရေးပြရပါမယ်ဒီ one ကစာဖုံးလေးဖွင့်နေတဲ့ပုံလေးဟုတ်ပြီနော် browse for file ဆိုတာမှာ click ချင်နေလိုက်မယ် click နေလိုက်တဲ့အခါမှာ link to file ဆိုတဲ့ dialog box ကျလာတယ်ကျလာတဲ့ dialog box ထဲမှာ file ရှိနေတဲ့လမ်းကြောင်းကိုရွေးမယ်ဒီမှာ link လုပ်ချင်တဲ့ pdf file က dir မှာရှိတာဒါဆိုရင်လမ်းကြောင်းကဒီမှာ d ကိုရွေးပါမယ်ဒီအပားဘယ်အမှာရှိလို့ဆိုရင် basic computer ဆိုတဲ့ folder အမှာရှိတယ် basic computer အောက်ကိုပြန်သွားမယ်အဲ့ဒီတည်းက pdf ဆိုတဲ့ folder အမှာရှိတယ် pdf folder အောက်ကိုပြန်သွားမယ်တခါတည်းမှာဖြစ်တတ်တယ်အခုဒီမှာ pdf လို့ရေးလိုက်ပြီမယ်ဒီမှာဘာလို့တွေ့ရတော့ဆိုရင် no item match with size ဆိုပြီးတော့ဒီလိုမျိုးမြင်နေရတယ်เนาะအဲ့ဒီလိုမျိုးမြင်နေရဆိုကိုကလည်းဒီ PDF file အားမှာတည်ချတဲ့ PDF file တွေရှိထားတာလုံးဝတည်ချတာဖြစ်တယ်ဟုတ်ဒါပေမဲ့အခုဒီမှာမမြင်ရဘူးဒါဆိုလို့ရှိရင်ဘယ်နာလေးတွေသွားပြီးတော့ပြင်ပေးတင်အောင်ဆိုရင် file name ပြီးတော့သူ့ရဲ့ဘေးနားလေးမှာဘာလို့တွေ့ရတယ်ဆိုရင် office file လို့တွေ့ရတယ်တွေ့လားအဲ့ဒီနေရာလေးမှာဘေးက download လေးကိုဖွင့်ချလိုက် all files လို့ရေးလိုက်ပါဒါဆိုရင်ဒီ folder မှာရှိနေတဲ့ file တွေအကုန်လုံးကိုကြာပေးလိမ့်မယ်ဆက်စွားဒီမှာ office file လို့ရေးထားတော့ office file လေးပဲမရှိတဲ့ခါကျတော့ဘာခုမှမပြသေးတာเนาะတခါတည်းကြာရင်ဖြစ်တတ်ပါတယ်အဲဆရာမ PDF ဆိုရဲ folder အောက်မှာ file ရှိရတာနဲ့အခုမမြင်ရဘူးမမြင်ရဘူးဆိုရင်ဒီလမ်းဒီနေရာမှာသွားရွေးရမယ်ဟုတ်ပြီနော် all files လို့သွားရွေးပြလိုက်နော်အဲ့ဒါအတော်များများမှာသုံးပါပါအတော်များများမှာဖြစ်လိမ့်ဖြစ်တာရှိရယ်နော်ဒါဆိုရင်အဲ့ဒီတဲတဲ့ကိုင်းကbasic computer course book ဆိုတော့ဒီ pdf file ကိုသွားပြီးတော့ link လုပ်ပေးချင်တာဆိုတော့ကို link လုပ်ချင်တဲ့ file လေးကိုရွေးလိုက်မယ် okay လို့ပြောလိုက်မယ်ဒါဆိုလို့ရှိရင်ပါပြန်သွားတော့ဆိုရင် address မှာ dgolan အောက်က basic computer folder အောက်က pdf အောက်က .hobby เนาะဒီ0406 basic computer course .pdf ဆိုရဲ file name ကြောင်းလေးပါဖြစ်သွားပြီးတော့ဆိုရင်ဒီမှာဝင်သွားပြီဟုတ်ပြီเนาะဒါဆိုလို့ရှိရင်ပြီးရင်ဒီ box ကနေ okay လို့ထွက်လာရအောင်မယ်ဒါဆိုရင်နောက်တစ်ခါပြန်ပြောပါမယ် presentation ပြနေရကနေပြီးတော့ဒီ presentation show ကနေပဲ powerpoint slide show ကနေပဲအခြား file တစ်ခုခုကိုလှမ်းပြီးတော့ link လုပ်ပြီးတော့ဖွင့်ပြခြင်းတဲ့အခါမျိုးမှာဟုတ်ပြီနော်အဲ့တော့တခြား file လို့ပြောတဲ့အခါမှာ pdf file နဲ့ဖွင့်ပြလို့ရတယ် excel file နဲ့ဖွင့်ပြလို့ရတယ် microsoft word file နဲ့ဖွင့်ပြလို့ရတယ် file မိမိဖွင့်ပြခြင်းတဲ့ file မျိုးစာပေါ်မှာမူတည်ပြီးတော့ဖွင့်ပြလို့ရပါတယ်ဟုတ်ပြီနော်အဲ့ဒါကိုဘာလုပ်တယ်လို့ခေါ်ရအောင်ဆိုရင် hyperlink လုပ်တယ်လို့ခေါ်တယ်ဒါဆိုရင်အဲ့ဒီလို hyperlink လုပ်ဖို့ရာအတွက် presentation ရဲ့ဘယ်စာမှာနှိပ်ရင်ဆိုတော့ hyperlink text လေးကိုဘာလုပ်ပြရမလို့ဆိုရင် selection မှတ်ပြရမယ်။ဒါဆိုရင်အခုကျွန်မက PDF book ဆိုတဲ့ presentation ထဲက PDF book လို့ဆိုတဲ့ဒီ text လေးမှာဒီစာသားလေးမှာ
ဟုတ်ပြီနော် click နှိပ်လိုက်လို့ဒီစာသားလေးမှာ link ထည့်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ link ထည့်ချင်တဲ့စာတွေက PDF book ဆိုတော့အဲ့ဒီ PDF book လေးကို selection မှတ်ပြီးတော့ selection ပေးလိုက်တယ်selection ပေးပြီးသားပြီဆိုရင်ဒီ menu ကိုတောင်းရအောင်ဆိုတော့ insert menu ကိုတောင်းရတယ် insert tab ထဲကဘာကိုရွေးမလို့ဆိုရင် hyperlink ဆိုတာလေးကိုရွေးရမယ်အဲ့တော့ insert tab ထဲက hyperlink လို့ရွေးလိုက်ပြီဆိုရင် insert hyperlink ဆိုတဲ့ dialog box ကြီးကျလာတယ်ကျလာတဲ့ insert hyperlink ဆိုတဲ့ dialog box ထဲကဘာကိုရွေးမလို့ဆိုရင် existing file or web page ဆိုတာကိုရွေးမယ်ဟုတ်ပြီနော်ဒီနေ့ထားပြီးသားပဲအဲ့တော့ဒီ default ဓာတ်ရွေးထားပြီးသားဖြစ်နေလိမ့်မယ်ပြီးတော့အခါမှာ test to display မှာ PDF book လို့တွေ့ရတယ်။ဒါကလည်းပြန်မ selection မှတ်ခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့်လို့ test to display မှာကို selection မှတ်ခဲ့တဲ့စာသားကဝင်နေပြီ။နောက်တစ်ခါ screen tip screen tip ပါထည့်ချင်လည်းရတယ်မထည့်ချင်လည်းရတယ်။ screen tip ထည့်လိုက်ခြင်းအပြင်ဒီ PDF book ဆိုတဲ့စာလေးပေါ်မှာ pointer တင်လိုက်ရင်မိမိရေးထားတဲ့စာလေးကိုမြင်ရမှာဖြစ်တယ်။အခုကဒီ PDF book မှာPDF book မှာ pointer လေးတင်လိုက်ရင် basic computer လို့မြင်ချင်တာဖြစ်တဲ့အတွက်ကြောင့်လို့ screen ခင်မှာဘာလို့ရေးခဲ့တော့ဆိုရင် basic computer လို့ရိုက်ထည့်ပြီးတော့ okay လို့ပြောခဲ့။ဒါလေးအားလုံးပြင်ပြီးသွားပြီဆိုရင် okay ဒီစာမှာနှိပ်လို့ရှိလို့ရှိရင်ဘယ် file ကိုဖွင့်စေချင်တာလဲဖွင့်စေချင်တဲ့ file ကိုရေးပေးဖို့လိုအပ်တယ်။အဲ့ဒီလိုရေးဖို့ရအတွက်ဆိုလို့ရှိရင်ဘာလို့ပြောပြရမလို့ဆိုရင် link to ရဲ့ဘေးရာဒီနောက်ဆုံးမှာဘာလို့တွေ့ရတော့ဆိုရင် browse for file ဆိုတဲ့ wire folder လေး ਨੇ ဒီ browse for file လေးမှာ click တစ်ချက်နှိပ်ပြီးတော့မိမိ link လောက်ချင်တဲ့ folder file ဘာလို့ပြရမလို့ဆိုရင် selection မှတ်ပြီးတော့ okay လို့ပြောပြရမယ်အဲ့ဒီလို okay လို့ပြောလိုက်ပြီဆိုတော့မှာ address မှာဘာဝင်သွားပြီတော့ဆိုရင်မိမိရေးထားတဲ့ file ဆောင်လေးဘာဖြစ်သွားပြီတော့ဆိုရင်ဝင်သွားပြီဖြစ်တယ်အဲ့ဒါကြတော့မှာဒီ bus ကနေ okay နဲ့ထွက်လာရမှာဖြစ်တယ်เนาะ okay ဆက်ကဖြစ်သွားပြန်တယ်မသိဟန်လာเนาะခဏလေးစောင့်ပေးပါhyperlink ထည့်ခြင်းနဲ့စာကို selection မှတ်မယ်။ပြီးတဲ့အခါမှာ insert tab ထဲကနေ hyperlink ကိုရွေးမယ်။ဟုတ်ပြီနော်။ existing file or web page ဖြစ်တဲ့ test to display မှာ selection မှတ်ခဲ့တဲ့စာသားဝင်နေပြီ။ screen tick မှာမိမိ screen tick မြင်ချင်တဲ့စာကြီးကိုရေးမယ်။ basic computer ရေးမယ်ပြီးရင် okay ။ပြီးတဲ့အခါမှာ login ရေးပြီးရအနောက်ဆုံးကဖြစ်တဲ့ browse for file or screen share မြင်ရလားမြင်ရနော် browse for file လေးမှာ click တစ်ချက်နှိပ်မယ်မိမိ link လောက်ထင်တဲ့ file အကြောင်းကိုသွားမယ်ဒီ colon အောက်ကကိုယ့်ရဲ့ဆက်မှာတော့ဒီ colon အောက်က basic computer အောက်က pdf အခု pdf file တွေတကယ်ထည့်ထားတယ်သို့တော်ဒီမှာမမြင်ရဘူးဒါဆိုရင်ဘယ်မှာသွားရင်းမလို့ဆိုရင်ဒီအောက်ထည့်ကဟုတ်ပြီနော် file type မှာဒါမဲ့လေးမှာဖွင့်ပြီးတော့ all file ဆိုတာလေးကိုရွေးလိုက်မယ်။ဒါမှမဖြစ်ရတော့ဆိုရင် file အားလုံးမြင်ရမယ်။ဒီ folder ထဲမှာရှိနေတဲ့ file တွေအားလုံးကိုမြင်ရမယ်။ဒါဆိုရင် edit ထဲကမှ basic computer postbox ဆိုတဲ့ PDF file တွေကိုရွေးပြီးတော့ okay လို့ပြောလိုက်မယ်။အဲ့ဒီလို okay လို့ပြောလိုက်တဲ့အခါမှာအားလုံးပြည့်စုံသွားပြီ။ဟုတ်ပြီနော်။ link page နဲ့ text လည်းပြီးပြီ။ screen tip လည်းရပြီးသွားပြီ။ဒီမှာ link လောက်ထင်တဲ့ဟုတ်ပြီနော် file ရဲ့လမ်းကြောင်းနဲ့ရွေးပြီးသွားပြီဆိုရင် okay လို့ပြောလိုက်ရမယ်။အဲ့ဒါဒါလေးပြန်မှားတော့ဆိုတဲ့အခါကျရင် link လောက်ထားတဲ့ text link လောက်ထားတဲ့
စာသားလေးရာအပြာရောင်လေးနဲ့အမှားအန်ဒလိုင်းလေးဝင်သွားတာတွေ့ရတယ်ဒါဆိုတိချရတယ်အဲ့ဒီစာဒီရိုးရိုးစာမဟုတ်ဘူးပေါ့နော်ပုံမှန်အားဖြင့်ဆိုလို့ရှိရင်ပုံမှန်အားဖြင့်ဆိုလို့ရှိလို့ရှိရင်ရိုးရိုးစာလေးဆိုလို့ရှိလို့ရှိရင်ဒီဒါမဲ့မြင်ရတာဟုတ်ပြီနော်ခွာချရတယ်ဒါဆိုဒီလိုလေးမြင်ရတယ်ဆိုတဲ့တိချရတယ်ဒီစာလေးမှာ link ထည့်ထားတယ်တခြားဘာတစ်ခုခု open လုပ်ထားတာတော့လကောက်သုံးပုံ web page တစ်ခုခုညွှန်ထားတာတော့လကောက် email address တစ်ခုခုညွှန်ထားတာတော့လကောက်ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့အဲ့ဒါကြောင့်ခုလောလောဆယ်ရတော့ဒီ normal view ထဲမှာဆိုတဲ့အခါကျတော့ click နှိပ်ပေမဲ့လည်းဘာမှသိတာမှမဟုတ်ဘူးအဲ့ဒါကြောင့် slide show view ထဲလို့တားကြည့်ရဟုတ်ပြီနော်ဒါဆိုရင် slide show view button လေးမှာ click တစ်ချက်နှိပ်လိုက်မယ်အဲ့ဒါ slide show ထဲကိုရောက်သွားပြီ slide show ထဲကိုရောက်သွားတဲ့အခါမှာစာမျက် link text လောက်တာရဲ့ပွားစာလေးပေါ့ pointer လေးတက်တင်ကြည့်လိုက်ပါ pointer လေးတက်တင်ကြည့်လိုက်တာနဲ့ mouse pointer လေးကလက်ဝါးပုံလေးပြောင်းသွားတယ်ဟုတ်ပြီနော်လက်ပုံလေးပြောင်းသွားပြီလက်ညှိုး click ပုံလေးပါပြောင်းသွားပြီးတော့ hover အနေနဲ့ screen tip ကဘာလေးပေါ်လာတော့ဆိုရင် basic computer ဆိုပြီးပေါ်လာတယ်ဒါ screen tip ထည့်ခဲ့လို့မလို့ပေါ်ရတာဟုတ်ပြီနော် screen tip မထည့်ခဲ့ရင် pointer တက်တင်လိုက်ရင်ဒီလိုမျိုးလက်ညှိုးပုံလေးပဲအဲ့လိုမျိုးလေးပဲပေါ်ရမှာဖြစ်တယ် screen tip ကျတာမှမဟုတ်ဘူးဟုတ်ပြီနော်ဒါဆိုရင် pointer တင်လိုက်တဲ့အခါမှာ mouse pointer ဒီလိုပုံစံပြောင်းသွားပြီဆိုတာနဲ့သိချတယ်ဒီ task မှာ link တစ်ခုရှိတယ်ဆိုတာကိုသိချတယ်ဟုတ်ပြီနော်ပုံမှန်အဖြစ် UU test ပေါ် pointer တက်တင်ကြည့်လေဘာမှမထူချားတာဟုတ်တယ်နော် UU များပုံလေးပဲပါဖြစ်နေရတော့ဆိုရင်ဖြစ်နေတာဒါပေမဲ့ link ထည့်ထားတဲ့ test ပေါ် pointer တက်တင်လိုက်လို့ရှိရင်နော် screen tip လည်းကျတယ်အော်လက်ပုံလေးလည်းမှာ pointer ပုံစံလေးလည်းပြောင်းသွားတယ်ဟုတ်ပြီနော်အဲ့ခါကျတော့ဒီမှာ click တစ်ချက်နှိပ်ကြည့်မယ် okay click နှိပ်လိုက်တာနဲ့ဘယ်အောင်သွားပွင့်အောင်ဆိုတဲ့အခါကျရင်ဆော့ဆော့ကကို link လုပ်ခဲ့တဲ့ဟုတ်ပြီနော် file က basic computer course book ဆိုတဲ့ဒီ file နဲ့သွားပြီးတော့ link လုပ်ခဲ့တာဖြစ်တဲ့အဲကြောင့်မလို့ဒီ PDF file လေးပါဖြစ်တယ်ဆိုရင်ပြန်ပြီးတော့ဖွင့်ပေးသွားတာလှမ်းပြီးတော့ဖွင့်ပေးလိုက်တာဖြစ်တယ်အဲဒီ PowerPoint file နဲ့ကိုပြန်ဆောင်းနာက presentation file နဲ့ကိုပြန်သွားချင်တယ်ဆိုရင်တော့ဒီ PDF file လေးကို close လုပ်လိုက်ပေါ့ဟုတ်ပြီနော်ဒါဆိုရင် PDF file sorry slide show view ရဲ့ပြန်ရောက်လာလိမ့်မယ်ဒါဆိုရင်ဒါဒီ PowerPoint မှာတခါတည်းမှာဟုတ်ပြီနော်တခါတည်းမှာ presentation ပြနေရကားနေပြီးတော့ကိုကစာအုပ်ကိုပြည့်ပြည့်စုံစုံလေးစာအုပ်တစ်ပုဒ်ကိုညွှန်ချက်နေဆိုတဲ့အခါမျိုးဆိုလို့ရှိရင်တော့ဘာလုပ်လို့ရတော့ဆိုရင် text မှာဟို hyperlink ထည့်ပြီးတော့အဲ့ဒီစာအုပ်ကိုဘာလုပ်လို့ရတော့ဆိုရင်ညွှန်ပေးလိုက်လို့ရပါတယ်အဲ့တော့တခါတည်းမှာလိုအပ်ကောင်းလိုအပ်တာနိုင်တယ်မိမိတို့ရဲ့ presentationဟုတ်ပြီနော်ရမလားရှင်ဟုတ်ကဲ့စာအုပ်ပဲဖြစ်ဖြစ် task ပဲဖြစ်ဖြစ်ရပါတယ်နော်ဟုတ်ပြီနော်အဲ့တော့အခုကစာအုပ်ပဲ sorry PDF file နဲ့ဖြစ်ဖြစ် Microsoft Word file နဲ့ဖြစ်ဖြစ် Excel file နဲ့ဖြစ်ဖြစ်ညွှန်ချက်တဲ့ file ညွှန်လို့ရတယ်နော်အဲ့လိုပုံစံမျိုးအဲ့မဲ့အဲ့လိုညွှန်ဖို့ရအဲ့ဒါအဲ့လိုညွှန်တာကိုဘာလို့ပြောတော့ဆိုရင် hyperlink လုပ်တယ်လို့ပြောတာဖြစ်တယ်ဒါဆိုရင်ဒါကအကွင်းပေါ်မှာ PDF file လေးတခုကို online တင်ကြရေးအတွက်ဆိုရင်တော့ PDF file ညွှန်တာပို့ပြီးတော့အဆင်ပြေပါလိမ့်မယ်ဟုတ်ပြီနော် PDF file လေးညွှန်ပြလိုက်တာပို့ပြီးတော့အဆင်ပြေမယ်အဲဆိုရင်အခုဒါကလုပ်ပြအဲဆိုရင်နောက်တစ်ခေါက်ပြန်လုပ်ပြပါမယ်ဟုတ်ပြီနော်နောက်တစ်ခေါက်ပြန်လုပ်ပြမယ်အဲ့တော့အရင်ဆုံးကို hyperlink ထည့်ချင်တဲ့ hyperlink ထည့်ချင်တဲ့စာကို selection မှတ်မယ်ဟုတ်ပြီနောက်အခုဒီမှာ testing နှစ်ခုရှိနေတယ်ပထမ testing ဆိုတဲ့ work လေးကို selection မှတ်မယ်ထပ်ပြီးသွားတဲ့အခါမှာ insert tab ကိုဖွင့်မယ် hyperlink ဆိုတာကိုရွေးမယ်ဟုတ်ပြီနော်အဲ့ဒီထဲက existing file or web page ကရေးထားလေးသားဖြစ်နေပြီဟုတ်ပြီနော်ရေးထားလေးသားဖြစ်နေပြီဒါဆိုရင်ဒီမှာလည်း text to display မှာလည်းပေါ်နေပြီ screen tip ဟုတ်ပြီနော် screen tip ကလည်းမိမိပြောချင်တဲ့စာရှိရဲဆိုရင်ရေးပေးလိုက်ရမယ်အခု screen tip မထည့်ကြည့်တော့ဘူးနော်မထည့်တော့ဘူး okay အဲ့ဒါနောက်ကမိမိညွှန်ချင်တဲ့ file ကိုရွေးမယ်ဆိုရင်log in ရဲ့ဟောဒီမှာ browse for file ဆိုတာလေးကိုရွေးလိုက်မယ် link to file ဆိုတဲ့ dialog box ကြာလာရင်မိမိ link လုပ်ပေးချင်တဲ့ file ကိုဘာလုပ်မလို့ဆိုရင်ရွေးပေးမယ်ဟုတ်ပြီနော်ရွေးပေးတဲ့အခါမှာ file type ကရွေးလိုက်ပြင်မဲ့လေတကယ်တော့ dummy ဆိုတဲ့အမှာ file ကြီးရှိနေပြီတာသို့တော်လည်းပဲမမြင်ရဘူးဆိုရင် hurry file type မှာ office file ဖြစ်နေလို့အဲဆိုရင် off file လို့ရွေးကြည့်လိုက်မယ်ဟုတ်ပြီနော် okay မရှိတာအောက်ပိုင်းလိုရွေးလို့မှဒီထဲမှာမရှိဘူးဆိုရင်တော့တိချရတဲ့ဒီ folder ထဲမှာဘာမှမရှိတာအဲဆိုလို့ရှိရင်ဟုတ်ပြီနော် Okay ဒီမှာပေါ့ဟုတ်ပြီနော်ဒီ file လေးဖြစ်ဖြစ်ရွေးလဲရတယ်နော်အဆင်ပြေတဲ့ file ရွေးလို့ရတယ်ဒီထဲမှာပဲရေးလိုက်ပါမယ် documents ထဲမှာဟုတ်ပြီနော် documents ထဲမှာ
introduction to what projects already finally will link be la me okay as so in final chang le win twa bi so yin da o okay as so yin aku paw man a phin so yin di sa da na khu ye kwa cha cha ko twi twa lai me tu ma hyperlink the da ro အပြာရောင်လေးနဲ့အန်တောလိုင်းလေးဝင်သွားမယ်။ရိုးရိုးနောင်မဲ့ပြီးမှမတိတာဘူး။ slide show ပြုတဲ့အတွက်ကြည့်မယ်။ pointer လေးတစ်သင့်ကြည့်လိုက်မယ်။ screen tick မထည့်ထားခဲ့ဘူး။မထည့်ထားခဲ့တဲ့ခါကျတော့ဘာလေးပေါ်နေတော့ဆိုရင် file ချောင်းလေးတက်ပေါ်ပေါ်နေတယ်။ဟုတ်ပြီနော် link လောက်ထားတဲ့ file ချောင်းတက်ပေါ်ပေါ်နေတယ်။ဘယ်သူရောဆိုတဲ့ခါကျရင်ဒီအောက်က basic computer အောက်က documents အောက်က introduction to word practice.pdf ဆိုတဲ့ file လေး click တစ်ချက်နဲ့ကြည့်မယ်။ okay Do you want to continue ဆိုပြောလိုက်မယ်နော် yes လို့ပြောလိုက်အောင်မယ်ဒါဆိုလို့ရှင်ဒါကျွန်မက link လုပ်ထားတဲ့ဟုတ်ပြီနော် Microsoft sorry PDF file ကို download ပြီးတော့ပါဖြစ်သွားတာတော့ဆိုရင်ဖွင့်ပြီးသွားတယ်ဒါဆိုရင်ဒီ PDF စာချုပ်ပြုတဲ့ကိုပြန်သွားချင်တယ်ဆိုရင်နော်ဒီ PDF file ကိုပိတ်လိုက်ရမှာဖြစ်တယ်ဟုတ်ပြီနော်ရမလားရှင်ဟုတ်ကဲ့အဲ့ဒါရင်နောက်ကကြတော့website လေးကို link လုပ်ပြချင်တာဟုတ်ပြီနော် website လေးတစ်ခုကို link လုပ်ပြချင်တာဆိုတဲ့အခါကျရင်ဥပမာဆိုကြပါစို့မနော်ရဲ့Open Classes မြန်မာရဲ့ website address လေးကိုတည်တယ်နော်။ပါပါလေ။ Open Classes မြန်မာရဲ့ website address ကပါပါလေ။ website address www.opencourses.edu.mn နော်။ဟုတ်ပြီနော်။ OCM website ကြီးရှိပါတယ်။ OCM မှာ website ရှိရဲ့အဲ့ဒီ website ရဲ့ address ကwebsite address က www.opencourses.edu.mn ဖြစ်ပါတယ်။ဟုတ်ပြီနော်။ဒါဆိုပုံမှန်အဖြစ် slide show ကြည့်လိုက်တဲ့အခါမှာဒီဟာဒီ you text ပဲရှိရလုံးဝ link လောက်ထားတယ် hyperlink လောက်ထားတယ် text မဟုတ်ဘူး။ဒါဆိုကိုကဟာဒီ www.opencourses.edu.mn ဆိုတော့ဒီစာလေးပေါ်မှာ click နှိပ်လိုက်ရင်တန်းပြီးတော့ opencourses.edu.mn ရဲ့ website ကြီးကိုဖွင့်ပြချင်တာ browser တစ်ခုမှာဟုတ်ပြီနော်ဖွင့်ပြချင်တာဒါဆိုလို့ရှိရင် link လုပ်တဲ့ဒီစာမှာ hyperlink လုပ်မယ်ဒါပေမဲ့ hyperlink ဒီ file ကိုဖွင့်တာမဟုတ်ဘဲနဲ့ website ကိုလှမ်းဖွင့်ရမှာဟုတ်ပြီနော်ဒါဆိုရင် website ရဲ့ link ကိုပါလုပ်ပြရမှာတော့ဆိုရင်ထည့်ပြရမှာဖြစ်တယ်နော်ဒါဆိုလို့ရှိရင်အဲ့ဒါလေးလုပ်ကြည့်မယ်ဒါဆိုရင်အရင်ဦးဆုံးကို link လုပ်ချင်တဲ့စာလေးကိုပါလုပ်မလို့ဆိုရင် selection အမှတ်ချလိုက်မယ် selection အမှတ်ပြီးသွားပြီဆိုရင် insert tab ကပဲ hyperlink ကိုရွေးပါမယ်ဟုတ်ပြီနော်hyperlink မယ်အဲ့ဒီမှာ existing file or folder ဆိုတဲ့ web page existing file or web page ဆိုတာကိုပဲရွေးရမှာဖြစ်တယ်ဒါပေမဲ့ဒီတစ်ခါကျတော့ဟုတ်ပြီနော်ဒီတစ်ခါကျတော့ address မှာ uu file မဟုတ်တော့ဘူးဒီ address မှာ uu file မဟုတ်တော့ဘူးဘာဖြစ်ရမလို့ဆိုရင်ဒီနေရာဒီ website address ဖြစ်ရတော့မယ်ဟုတ်ပြီနော် website address ဖြစ်ရတော့မယ်ဒါဆိုရင်အဲ့ဒီလိုမျိုး website ရဲ့ address တွေကိုထည့်ဖို့ရအတွက်ဆိုရင်ဥမ္မုံတော့နဲ့အကောင်ဆုံးနည်းလမ်းပေါ့မမားနိုင်တဲ့နည်းလမ်းရိုက်တဲ့အရင်ဘာဖြစ်နိုင်အောင်ဆိုရင်မာကာမာနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့မမားနိုင်တဲ့နည်းလမ်းကဘယ်ကနေသွားထည့်အောင်အကောင်ဆုံးလုံးဆိုတဲ့အခါကျရင်ကိုကအဲ့ဒီ browser တစ်ခုခုကိုသုံးပြီးတော့ဘာလုပ်မလို့ဆိုတဲ့အခါကျအဲ့ဒီ website ကိုကြိုပြီးတော့ဖွင့်ထားမယ်ပြီးတော့မှအဲ့ဒီ address ကိုဘာလုပ်မလို့ဆိုရင် copy ကူးပြီးတော့ဒီမှာလာပြီးတော့ paste လုပ်တာကအဲ့ဒါအကောင်ဆုံးနည်းလမ်းပဲဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီမှာ chrome ကနေပြီးတော့ new tab ယူပြီးတော့ကျွန်တော်တို့ရဲ့ open courses မြန်မာဆိုတော့ဟုတ်ပြီနော် opencourses.edu.mn ဆိုတော့ website လေးကိုဖွင့်ကြည့်လိုက်မယ်ဖွင့်ကြည့်လိုက်တဲ့အခါမှာအခုဒီမှာ website တက်လာပြီတက်လာပြီဆိုရင်ဒီ website ရဲ့ address ကိုလိုချင်တယ်ဆိုလို့ရှိရင်ဒီမှာ address bar ရှိတယ်ဟုတ်ပြီနော် address bar ရှိရဲ့အဲ့ဒီ address bar မှာ widget ကြံတင်ပြီးတော့ click နေပြီးတော့ဒီမှာ opencourses. ဟုတ်ပြီနော် https ဆိုပြီးတော့ဒီ address ဒီအကောင့်လုံးကိုဘာလုပ်မလို့ဆိုတဲ့ခါကျရင် selection မှတ်ချလိုက်မယ်ပြီးရင် right click နဲ့ copy လို့ပြောလိုက်မယ် copy ပြောပြီးသားပြီဆိုတော့မှ microsoft sorry ဆောင်းနာက powerpoint ဆိုတော့ powerpoint နဲ့ကိုပြန်လာမယ်ဟောဒီမှာ address နေရာကိုရပြီဆိုရင် right click နဲ့ပြီးတော့ paste လို့ပြောလိုက်ဒါဆိုရင်
ရာကျေလာဆလုံးမတပ်ပုံနေဆလုံးမောင်းနေမှန်ကောင်းမသွားနိုင်နဲ့ဂျီဒီကွာကန်းကွာသွားနိုင်နဲ့ပြီးတဲ့အခါကျရင် space မပါတာရောပါတာရော space တွေပို့ပြီးတော့ပုံမိတာတွေဖြစ်ကောင်းဖြစ်နိုင်နဲ့အဲဒါအခုလိုမျိုးသွားပြီးတော့ဖိုဘက်က address ကိုဒီ chrome ဆိုလဲ chrome ပေါ့နော် firefox ဆိုလဲ firefox မှာရင်းချုံဝင်ထားချုံဝင်ထားပြီးဒီ address ပါမှာ click နဲ့ click နဲ့ပြီးတော့ဒီ address ကို selection ပေး copy comment ပေးပြီးသွားပြီဆိုတဲ့အခါကျတော့မှ powerpoint window တွေကိုပြန်လာaddress မှာမိမိ link ပေးခြင်းနဲ့ address ကိုလာပြီးတော့ paste လုပ်လိုက်ဆိုရင်ဒါဆိုလုံးဝမမာနိုင်တော့ဒေချပါလိမ့်ဟုတ်ပြီနော်ကြာတဲ့မှာကမှသွားနိုင်တယ်အဲ့ဒါဆိုရင် address မှာဒီကမှန်သွားပြီဆိုရင် okay လို့ပြောလိုက်အောင်မယ် okay လို့ပြောအားဒါနဲ့ hyperlink ပေးထားတယ် hyperlink ပေးထားတယ်ဒီ text layer ဘာဖြစ်သွားပြီတော့ဆိုရင် color လေးလည်းပြောင်းသွားပြီ underline လေးလည်းဝင်သွားပြီ you နာမည်ဒီမှာမသိတာကို slide show view တွေကိုတာချင်းနဲ့အဲ့ဒါဆိုရင် pointer လေးတက်တင်ကြည့်လိုက်တော့ mouse pointer လေးကဘာဖြစ်သွားပြီတော့ဆိုရင်ပြောင်းသွားပြီဟုတ်ပြီနော်ဒီမှာပုံမှန်အားဖြင့် hyperlink မရှိတဲ့ text ဆိုရင် pointer ဖြူအောင်မယ် hyperlink ရှိတဲ့ပုံရောက်ပြီဆိုတာနဲ့ pointer ဟုတ်ပြီနော်လက်ညှိုးပုံလေးပြောင်းသွားပြီအဲ့ခါကျတော့ click တစ်ချက်နှိပ်ကြည့်လိုက်မယ် okay click နှိပ်လိုက်တာနဲ့ဒါ browser တစ်ခုမှာတွားပြီးတော့မိမိဆောင်းနှာဖွင့်ထားတဲ့ link ပေးထားတဲ့ဟုတ်ပြီနော် website ကိုတွားပြီးတော့ address ရိုက်ထည့်ပြီးတော့ဒီခါရဲ့ဒီ website ကို launch လုပ်ပြီးတွားတာဖြစ်တယ်ဟုတ်ပြီနော်ဒါကဘာလို့ဆိုတဲ့အခါကျရင် website ကို website address တွေကို hyperlink လုပ်ချင်တယ်ဆိုလို့ရှိရင်လည်းဒီတိုင်းပဲ hyperlink လုပ်ပြရတယ်သို့တော့link ကိုတော့မှန်အောင်လို့ရိုက်ထည့်ရမယ်အဲ့တော့မှန်အောင်ကိုကရိုက်ထည့်ဖို့ရာအတွက်ခက်ခဲတယ်ဆိုလို့ရှိရင်ဟိုဘက်က browser မှာကြိုဖြန့်ထားပြီးတော့အဲ့ဒီ link လေးကိုဘာလုပ်လိုက်တော့ဆိုရင် copy ကူးပြီးတော့ဒီဘက်ထဲမှာလာပြီးတော့ paste လုပ်လိုက်အောင်ပဲဖြစ်တယ်ဟုတ်ပြီနော်ဒါကဒါကဟိုပေါ့နော် presentationpresentation တကယ်တမ်းကိုက user တွေအများကြီးရှိမှတကယ် presentation ပြရတဲ့အခြေအနေမျိုးကြတဲ့အခါကျရင်မိမိညွှန်းချင်တဲ့မိမိပြောပြချင်တဲ့မိမိညွှန်းပြချင်တဲ့ပေါ့နော် website တွေရှိကောင်းရှိနိုင်တယ် reference ပြလုပ်ထားတဲ့ website တွေရှိကောင်းရှိနိုင်တယ်အဲ့ဒီ website တွေကိုအလင်းရန်ဆုံးနည်းနဲ့သူတို့ဖွင့်ပြဖို့ရတယ်ဆိုတော့ကိုကကြိုပြီးတော့ address တွေရိုက်ထည့်ပြီးတော့ website တွေနဲ့ hyperlink လုပ်ထားလိုက်ရင် slide show ပြနေရင်းကနေပဲ click နှိပ်လိုက်ဒီ website ကိုရောက် click နှိပ်လိုက်ဒီ website ကိုclick နှိပ်လိုက်တာနဲ့ဒီ website ကိုရောက်ဆိုပြီးတော့အဲ့ဒီလိုမျိုး reference တွေကိုပြလို့ရပါတယ်ဟုတ်ပြီနော်အဲ့ဒီလိုကြောင့်ဘာလို့သုံးပြရအောင်ဆိုရင် hyperlink ကိုသုံးပြရတာဖြစ်ပါတယ်အဲ့ဒါဆိုကိုက hyperlink ထည့်ပြီးတော့ဒါတွေအားလုံးဒီ pdf file တွေဒါ file မှာ hyperlink ထည့်ထားတာဒါကတော့ web address နေနဲ့ hyperlink ထည့်ပြလိုက်တာအဲ့ဒီနှစ်ခုကတော့အသုံးများပါလိမ့်မယ်ဟုတ်ပြီနော်အဲ့ဒါ hyperlink ထည့်ပြီးတော့အရောမှာပြန်ထုတ်ချင်တယ်ဆိုပါတော့ဟုတ်ပြီနော်ဒီခါတည်းမှာပြန်ထုတ်ချင်ကောင်ဖြုတ်ချင်နိုင်တယ်လေပြန်ထုတ်ချင်တယ်ဆိုရင် hyperlink ပြန်ထုတ်ချင်တယ်ဆိုရင်ဇလာဖြုတ်ချင်တဲ့ hyperlink text ကိုပြန်ပြီးတော့ selection မှတ်မယ် selection မှတ်ပြီးတော့ insert ထဲကနေ hyperlink ကိုပဲပြန်ရေးမယ်အဲ့ဒီမှာပါရှိလို့ဆိုရင် remove link ဆိုတာရှိပါလိမ့်မယ်ဟုတ်ပြီနော်နောက်မှာ selection လေးရှိထားတာဖြစ်တဲ့အတွက်ကြောင့်ဒီစာသားမှာ link လုပ်ထားတယ်link လောက်ထားတယ် hyperlink လောက်ထားတယ် link ကဝင်ထည့်ပြီးသားအဲ့ဒါဆိုရင်အဲ့ဒါလေး remove link လောက်လာရအောင်မယ် test လို့ရှိရင်တော့ method အတိုင်းပြန်ဖြစ်သွားတယ်ဟုတ်ပြီနော်ဒါဆိုရင် hyperlink ပြန်ဖြုတ်ချင်တယ်ဆိုရင် hyperlink ထည့်ထားတဲ့စာကို selection မှတ် insert ထဲက hyperlink ကိုပဲယူရေးပြီးသားပြီဆိုရင်ဒီညမှာ address မှာ remove link လို့ယူလိုက်ပြီးဆိုရင်ဒါပုံမှန်စာအတိုင်းပြန်ဖြစ်သွားလိမ့်မယ် slide show ကြည့်ကြည့်ရင်ဘာမှ pointer လည်းပြောင်းသွားမှာမဟုတ်တော့ normal ပဲသူကတော့မဖြုတ်ထားအောင်ဆိုတဲ့အခါကျတော့ရှင်းနေလိမ့်မယ်သူကတော့ website ကိုလန့်ပြီးတော့ဖွင့်တဲ့ပုံစံမျိုးနဲ့ browser မှာသွားပြီးတော့ website ကိုဖွင့်တဲ့ပုံစံမျိုးနဲ့ဒါ hyperlink ဖြစ်ပါတယ်เนาะအဲ့ဒါရင် hyperlink လေးကလည်းဒီတင်ကြားရေးပြုလုပ်ကြမယ်သူတွေအနေနဲ့ဆိုလို့ရှိရင်အသုံးပြုပါအသုံးပြုလားအသုံးပြုဖို့ရအတွက်လိုအပ်ကောင်းလိုအပ်လာနိုင်ပါတယ်ဟုတ်ပြီနော်ဒီခါတည်းကကြာရင် presentation ပြနေရကနေပြီးတော့ pdf file လှမ်းပြီးတော့ဖွင့်ပြချင်တဲ့ဟေးဆိုရင်တော့ဒီလိုမျိုး hyperlink လေးကနေသွားတာကတော့အကောင်းဆုံးပါပဲဟုတ်ပြီနော်အကောင်းဆုံးပဲဖြစ်ပါလိမ့်မယ်လို့ထင်ပါတယ်မှဆိုလို့ရှိရင်ညာရပဲဟုတ်ပြီနော်ဒီ file လေးတွေဆိုလို့ရှင်လဲအဲဒါဆိုရင်ဒါ hyperlink ထည့်လိုက်တာနဲ့ဒီ pdf book လေးမှာ click နှိပ်လိုက်ပြီးဆိုရင်ဘာဖြစ်သွားမှာတော့ဆိုရင်အာဒါဒီဟိုကို link လုပ်ထားတဲ့ pdf file လေးကိုသူဖွင့်ပြပေးသွားတာပေါ့နော်အဲဒါတော့ slide show ပြနေရကနေပြီးတော့ပြီးတော့ပဲတခါတည်းတန်ပြီးတော့ဖွင့်ပြသွားတာဖြစ်ပါတယ်
ဒါလေးကိုထည့်ထားဆိုရင်เนาะဒီ PDF file ကိုပြန်ပေးလာရောဒါမလားရှင်ဟုတ်ကဲ့ဟုတ်ကဲ့ဟောအလုံးမဲ့အဲ့ဒီဟွာ hyperlink လောက်တာလေးကို lesson လေးကိုလုပ်လို့ရမလား hyperlink lesson လေးကိုလုပ်လို့ရမလားကျူစာတော့ပါလေရှင်ဟောမမူရပြီလားရှင်ရောက်ပါပြန်ပါရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါ။ဟောအဲ့ဆိုရင် PD PowerPoint က PowerPoint ကိုကမနေ့ဖြန်မှာတော့ PowerPoint presentation လေးတွေဘယ်သူတွေများပြကြမလဲရှင်။ဟောပါအောင်တော့မပြပေးရမလား။ဆရာမဒေါက်တာဒေါက်တင်တင်အောင်ပြမယ်ဟုတ်သွားအကြောင်းလားမသိဘူးသမီးပတ်ထားပြပါတယ်တူတူလေးပဲ5မိနစ်သမီးဖူးဤကျော်ဖူးဤကျော်လာလားဒီနေ့အဖူးဤကျော်လာတယ် What's wrong ဖူးဤကျော် presentation ပြမလားအဲနေရာပဲရှိသေးရလားအားရှိရှိလိုက်တာမြို့သားတွေရောမြို့သမီးရောနှစ်ယောက်လားတယောက်လားထွက်လာပြမှာပါအမျိုးသမီးတွေရလည်းအများကြီးရှိပါသေးရဲ့ဆရာမတော်မမိုးတို့အမမီမီဆရာမတော်မီမီခိုးတို့အာတီချာတော်နင်းစီဦးကဒီနေ့မလာလို့ပါတီချာတော်နင်းစီဦးကလည်းပြောပြပေးမယ်တဲ့သူကအမှအဲဟင်းချက်ပြမှာလားမသိဘူးဟုတ်တယ်တီချာတော်နင်းစီဦးကတော့ဟင်းချက်မဲ့ကြောင်းပြောပါတယ်ကျော် Okay ဦးဟာဟုတ်ကဲ့တီချာပြင်တော့ပြင်ထားပါပြီတီချာကောင်းပါပြီမမိုးမမိုးဟောဒါပြချာကြပါမယ်ဆရာမရှင်โอเคပွာမိုးတီချာရှင်အဲ့ presentation ပြလို့ရှင်တီချာဟိုလေး live ဘာလို့ခေါ်မလဲတီချာတို့အခုလွင့်နေ live ဖြစ်နေတာတော့ဘာလို့လွင့်အောင်မလာရင်တီချာเสียอ๋องนี่ไลฟ์คลื่นมาล่ะแต่ป่านี่มาบ่ครับเนี่ยจ้าล่ะคลื่นมาล่ะถูกป่ะเลยคลื่นมาบ่เสียอ๋องจี้ฉินล่ะ presentation file นี้ดิโอเนี่ยบะหุตุตะยะอ๋องโหลจี้ฉินมาดล่ะရှင်โอเคจี้ฉินมาได้จนอตันอ๋อจ้าบ่ล่ะจ้าတော့จ้าได้บ่ได้โตใบแม้แล้วจ้าได้อะคืออ๋อจ้าล่ะเจ๋ซ้าบาบีเจ๋ซ้าบียะซ้าอีเนาะต่อซี้ดาบ่บานี่ขึ้นมาไม่ติดบ่าวเจ๋มาเอ้ยอีหมอเสร็จเลยแล้วจองนี่ดาเสียอ่ะเนี่ยลูกเดียวတော့ขันไหนได้เสร็จเดียวตึกไม่ขันไหนเนาะโหดแน่อ้าวอืมอ้าวกูแค่วินทุนนูกูอามูรูอ๋อအောင်တာပြီးပြလိုက်ပါဘာဒီနာလာမမေ့စီလာပြေလာကိုအမိုးတို့ကိုကိုခက်ဝင်းထွန်းတို့ရပ်လိုင်းအောင်မပြန်လာတော့မေးပါမလားမမေ့စီလားမလားโอเคအဲ့ဒါဆိုတော့ကောင်းပါပြီကြိတ်ပြီးတော့များကြံစီနေကြလားမသိပါဘူးเนาะမနှက်ဖြန်ကြမှာ share ပြကြမယ်နဲ့ထင်တယ်တန်မထွက်တဲ့သူတွေอ่ะရှင်းလိုက်ပါ့
ဟုတ်ပြီနော်ဟုတ်ပြီနော်โอเคအဲ့ဒါဆိုရင်မနက်ဖြန်ကြရင်တော့ presentation ပြမဲ့သူလေးတွေစီကနေပြီးတော့ knowledge sharing အနေနဲ့ email ကြည့်ချင်ပါတယ်ကြည့်ချင်ပြီးတော့အချိန်ပိုသေးတယ်ဟေးဆိုရင်တခြား search engine မှာလုပ်လို့ရတဲ့အကြောင်းအရာလေးတွေကိုပြောပြမယ်ဟုတ်ပြီနော်ရှာဖွေလို့ရတဲ့အကြောင်းအရာပုံစံမျိုးလေးတွေကိုနည်းနည်းပြောပြချင်ပါတယ်အဲ့တော့ဒီနေ့ကျတော့ဒီအခု Microsoft Word မှာစာရိုက်တာအဲ့ဒီမြန်မာစာရိုက်တာနဲ့ပတ်သက်ပြီးတော့ဘယ်တကယ်တော့လေထပ်ပြီးတော့ပြောပြချင်သေးတာအဲ့ဒီဟိုဟာအဆင့်စလုံးလေးတွေရိုက်တာကိုပြောပြချင်တာပေါ့နော်ပုံမှန်အားဖြင့်ဆိုလို့ရှိရင်ဒီတိုင်းဟိုပုံမှန်မြန်မာစာရိုက်တာကတော့ဟိုလေ့ကျင့်လိုက်လို့ရှိလို့ရှိရင်များများလေ့ကျင့်မှုလို့ရဲဟိုအင်္ဂလိပ်စာလက်ကွက်လေ့ကျင့်တယ်လို့မျိုးပဲပေါ့နော်မြန်မာစာလက်ကွက်ကလည်းမလုပ်ရမှာတော့ဆိုတဲ့အခါကျတော့လေ့ကျင့်ရမှာလေမြန်မာစာလက်ကွက်ကလည်းနှစ်ပတ်သုံးပတ်လောက်လေ့ကျင့်လိုက်မယ်ဆိုရင်တော့လက်ကွက်လေးတွေကအမှန်ရသွားပါလိမ့်မယ်အဲ့လိုဆိုတဲ့အခါကျတော့ရိုးရိုးမြန်မာစာရိုက်တာကတော့လေ့ကျင့်ပြီးတော့ရိုက်မယ်အဲ့ဒီမှာဟိုအီးမွန် share ပေးထားတဲ့ PDF file ထဲမှာလည်းရှိပါလိမ့်မယ်ပြည်တော်စု font အသုံးပြုပုံဆိုတာ user manual ဆိုတာဟာလေးလေအဲ့ဒီ user manual ရဲ့စာမျက်နှာ14เนาะစာမျက်နှာ13မှာလက်ကွက်ပုံစံရှိတယ်ကီးဘုတ်လက်ကွက်ပုံစံရှိတယ်စာမျက်နှာ14ရာနေစပြီးတော့စာရိုက်နည်းအဲ့ဒီစာရိုက်နည်းမှာမနေ့တုန်းကစာရိုက်တဲ့ပုံစံလေးကိုဒါလေးတွေမှာပြောနေရင်းနဲ့ဟုတ်ပြီနော်အရင်များသွားတာအချိန်လဲပြည့်သွားတာဖြစ်တဲ့အတွက်အချိန်ကပြည့်သွားတာမဟုတ်ကျော်သွားတာဖြစ်တဲ့အတွက်ကြောင့်မရက်လိုက်ရရနော်အခုဒါလေးတွေပြန်ဆက်ပြေရောရိုက်ပေးပါမယ်ပါဠိပတ်စင်ကြီးရိုက်တာလေးကိုပြောပြပေးပါမယ်ဟုတ်ပြီနော်အဲ့တော့အရင်ဆုံးကတော့မြန်မာစာယူနီကုတ်မှာအဖေရပုံစံမှန်အောင်ရိုက်ဖို့လိုတာပေါ့နော်ဥပမာဆိုကြပါစို့ဟိုရာရင့်ပါတယ်မဲအကြီးရဲ့အသေးရဲ့အပြက်ရဲ့ဆိုပြီးတော့အဲ့လိုမျိုးဟိုလေးတွေရှိတယ်မဟုတ်လားအဲ့တော့ဒီမှာကတော့သူကဟိုပေါ့နော်ဟိုဟာဟိုဒီအခုယူနီကုတ်မှာဆိုလို့ရှိလို့ရှိရင်ကြတော့အဲ့ဒါကကွာခြားတဲ့အချက်ပါယူနီကုတ်ရဲ့လွယ်ကူတဲ့စာရိုင်းနီးပေါ့နော်တခြားဝင်းဖောင်းတို့when found တို့ CE found တို့ဆိုလို့ရှိရင်မြန်မာစာ found နေပဲ when found တို့ CE found တို့ဆိုလဲဟိုတုန်းကဆိုရင် when တို့ CE တို့တုံးကြတာဘောเนาะအဲ့လိုဆိုရင်အဲ့ဒီမြန်မာစာ found နေတုန်းကဆိုလို့ရှိရင်ယာယစ်ကိုယာယစ်ကို3မျိုးကိုကမှတ်ထားရတယ်ယာယစ်အကြီးရယ်ယာယစ်အသေးရယ်ယာယစ်အပြည့်ရယ်ဆိုပြီးအဲ့ဒီလိုမျိုးမှတ်ထားရတယ်လေအဲ့တော့ယာယီအကြီးဆိုလို့ရှိလို့ရှင်ကဘယ်လိုပုံစံမျိုးတုံးဆိုရင်ကာကြီးယာယီကြတို့အဲဟုတ်ပြီနော်ကာကြီးယာယီကြတို့အဲဆိုလို့ရှိလို့ရှင်ပြီးတော့ဟိုမနော်ကျိုးစားတာရဲ့အဲကာကြီးယာယီတွေအကုန်လုံးကဘာတွေတုံးဆိုတဲ့အခါကြလို့ရှင်အကြီးယာယီတွေလေနောက်တစ်ခုကကြတော့ဖြိုးတို့ဘာတို့ဖောက်အုပ်ထုပ်ယာယီတို့ပါးစားယာယီတို့အဲအဲ့လိုမျိုးဆိုလို့ရှင်ယာယီအသေးပေါ့နော်အဲ့ဒီမှာအကြီးအသေးမှာအပြက်ကကြတော့ဘလိုပုံစံမျိုးတုံးဆိုတဲ့အခါကြလို့ရှိရင်ဒီလိုနော်ကာကြီးကာကြီးရာရည်ကြဆိုရင်အဲ့ဒါရာရည်အကြီးဖြစ်မယ်ပေါ့နော်โอเคပါးစားရာရည်ဆိုလို့ရှိရင်ဒါရာရည်အသေးဖြစ်မယ်အပြက်ဆိုတာကကြတော့ဥပမာဆိုကြပါစို့ပါးစားရာရည်လုံးကြီးတင်ဆိုလို့ရှိရင်ဒါရာရည်အပြက်ဖြစ်မယ်ပေါ့အဲ့လိုပုံစံမျိုးလေးတွေရှိရမြန်မာစာမှာကအဲ့ဒီလိုအဲ့လိုမျိုးရာရည်၃ခုရှိတယ်ဒါဆိုရင်အရှိမာတော့ကအရှိဟိုဒီ unicorn unicorn မရခင်ပေါ့နော် unicorn မရရခင်တော့ကဆိုလို့ရှိရင်မွန်တို့တွေဒီဒီရာရည်အကြီးရယ်ရာရည်အသေးရယ်ရာရည်အပြက်ရယ်ကီးသုံးခုပါလောက်ရတာတော့ဆိုရင်မှတ်ရတာ CE found တို့ win found တို့မှာတော့ဆိုရင်ရာရည်အကြီးလို့ရာရည်အကြီးရိုက်ချင်လို့ရှင်ကီးတစ်ခုရာရည်အသေးရိုက်ချင်ကီးတစ်ခုရာရည်အပြက်ရိုက်ချင်ကီးတစ်ခုဆိုပြီးတော့အဲ့ဒီလိုမျိုးသုံးခုမှတ်ရတယ် win found တို့ CE found တို့တော့ငါဆိုရင်အခုဒီ unicorn မှာကြတော့အဲ့ဒီလိုမျိုးတော့အမျိုးမျိုးမရှိတော့ဘဲနဲ့သူကဘာလောက်ထားတော့ဆိုရင်ဒီတစ်ခုတည်းပဲဟုတ်ပြီနော်ရာရည်တစ်ခုတည်းကိုပဲဘာဖြစ်တော့ဆိုရင်သူကဒီ train ထားတဲ့ပုံစံပေါ့အဲ့ဒါလေးတွေကရာရင်နဲ့ဘာဖြစ်သွားမလို့ဆိုတဲ့အခါကြလို့ရှင်သိသွားပါလိမ့်မယ်တဖြည်းဖြည်းလေးလေသိသွားပြီးတော့မှသူကအဲ့ဒီရာရည်အကြီးရာရည်အသေးရာရည်အပြက်တွေကိုပဲသူကပါလို့ပြမှာတော့ဆိုရင် automatically ပြောင်းပေးသွားတဲ့ပုံစံမျိုးလေးတွေဟိုါဖြစ်ပေးသွားတာဖြစ်ပါတယ်เนาะ哦ဒီမှာသူအခုဒါလေးကိုသူပြောထားတာဖြစ်တယ်unicorn မှာ cloud တစ်ခုတည်းနဲ့ code တစ်ခုတည်းနဲ့ပဲတိဆောက်ထားတယ်အဲ့ဒါဘာလို့ဆိုလိုတာတော့ဆိုတဲ့အခါကျရင်ရာရည်အကြီးအသေးအပြက်ဆိုပြီးတော့အမျိုးမျိုးမရှိဘူးတဲ့ keyboard ပေါ်မှာရာရည်တစ်ခုတည်းပဲရှိပါတယ်တဲ့အဲ့တော့ဒိုနီလက္ခဏာအတိုင်းပဲတချောင်းငင်နှချောင်းငင်အရှိတွေကိုလည်းပဲတွေ့ရမှာမဟုတ်ပါဘူးတချောင်းငင်နှချောင်းတချောင်းငင်
နှစ်ချောင်းငင်အရှိဆိုတာဘာလို့ပြောချင်တာတော့ဆိုတဲ့ခါကျရင်ဥပမာပြောကြပါစို့ဟုတ်ပြီနော်မှုပေါ့မဟာထိုးတချောင်းငင်အဲ့လိုဆိုလို့ရှင်ဒါတချောင်းငင်မှုလို့ပုံစံမျိုးပေါ့နော်မာတချောင်းငင်ဆိုလို့ရှင်ဒါရာရီ sorry တချောင်းငင်အသေးလေးတချောင်းငင်အတူလေးပေါ့နော်အဲ့လိုပုံစံမျိုးအဲတချောင်းငင်အရှိဆိုတာကြတော့ဥပမာဆိုကြပါစို့ပြူကိုလိုပါလို့ဆိုရင်ဒါဆိုရင်ဒါတချောင်းငင်အရှိပေါ့အဲ့ဒီတိုင်းမဲ့နှစ်ချောင်းငင်မှာလည်းပဲဘာတွေရှိတော့ဆိုရင်အတူရှိတယ်အဲနောက်တစ်ခါကျတော့ဒီလိုမျိုးအရှိရှိတယ်အဲ့ဒီလိုမျိုးတချောင်းနှစ်ချောင်းငင်မှာလည်းအတူအရှိတွေရှိရယ်ပေါ့ဟိုအရင်တုန်းကဆိုရင်မြန်မာစာမှာအဲ့ဒီလိုတချောင်းငင်အတူဝကီးတစ်ခုတချောင်းနှစ်ချောင်းငင်အတူဝကီးတစ်ခုနှစ်ချောင်းငင်အရှိရကီးတစ်ခုအဲ့ဒီအတိုင်းပဲတချောင်းငင်အတူဝကီးတစ်ခုတချောင်းငင်ဒီလိုအရှိရာကီးတစ်ခုဆိုပြီးတော့အဲ့လိုမျိုးတစ်ခုစီမှတ်ရတာပေါ့နော်အရင်တုန်းကဝင်းဖောင်းတွေပါတယ်ရိုက်လက်စားရှိတယ်ဟေးဆိုရင်ဒါတိပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ Unicode မှာကတော့အဲ့လိုမျိုးဟိုမခွဲတော့ဘူးမခွဲတော့ဘဲနဲ့ငါကီးတစ်ခုလည်းပဲကုတ်တစ်ခုလည်းပဲတုံးမယ်ဒါပေမဲ့သူတို့လိုတဲ့ပုံစံကိုစာလုံးပုံစံပေါ်မှာမူတည်ပြီးတော့ဘာလုပ်ပေးမှာတော့ဆိုရင်ပြောင်းပေးသွားမှာဖြစ်တယ်ဆိုတော့ဒါ Unicode ကဟိုရိုက်လေ့ကျင့်ပြီးတော့ရိုက်သွားမယ်ဟေးဆိုရင်ပို့ပြီးတော့လွယ်ကူတဲ့ဟိုမှတ်ရတာလွယ်ကူတဲ့ပေါ့နော်ဖုန်းဟိုဟာကီးဘုတ်တစ်ခုဖြစ်ပါလိမ့်မယ်เนาะဖြစ်သွားလိမ့်မယ်အခုဆိုအင်းမောက Unicode မှာ Unicode ဖြစ်သွားပြီလေဟိုဟာအရင်တော့ကတော့ Zorgi နဲ့ရိုက်တယ် Unicode မရိုက်ခင်တော့ငါဆိုလို့ရှင် Unicode မရိုက်ခင်တော့ငါဆိုရင်ကိုကအာတန်နာကဟို web မှာအာတန်နာက Zorgi ဆိုတဲ့အခါကျတော့ Zorgi Font ကိုတောက်လျှောက်ရိုက်ခဲ့တာဆိုတော့ Zorgi Font ကိုပဲရိုက်ဖြစ်တယ်ပေါ့เนาะနောက် Unicode ပြောင်းရိုက်ခိုင်းပေမဲ့လည်းမရိုက်ဖြစ်ဘူးအဲ့လိုတွေဖြစ်တယ်ဟိုအာသန်မကျင့်ဖြစ်တာပေါ့เนาะဟိုဟာဖြစ်တာပေါ့ပြင်းတာပေါ့အဲ့လိုအဲ့ဆို Zorgi နဲ့ရိုက်နေကြဆိုတဲ့အခါကျတော့အနောက်အခု COVID လည်းဖြစ်လဲဖြစ်ကော first wave မှာ COVID ဖြစ်တဲ့အခါကျတော့စာရည်ရရမယ်လဲဆိုလဲဆိုတော့အဲ့ဒီမှာ Zorgi Font เนี่ยတိတ်အစင်မပြေဘူးစာရရတာအဲ့အားနဲ့ပဲ Unicode ကိုစူးစမ်းပြီးတော့ရိုက်မယ်ဟဲ့ဆိုပြီးတော့ Unicode ကိုလေ့ကျင့်လိုက်တာနှစ်ပတ်သုံးပတ်လောက်လေ့ကျင့်လိုက်တဲ့အခါမှာ Unicode ကတော်တော်လေးအစင်ပြေသွားတယ်အဲ့တော့ဒီ COVID ဖြစ်တဲ့အချိန်မှာအာတာချက်ကတော့ဘာဖြစ်သွားတာတော့ဆိုတဲ့အခါကြလို့ရှိရင် Unicode ကိုတော်တော်လေးကျွန်းကျွန်းကျင်ကျင်ရိုက်ပြီးရိုက်ဖြစ်ပြီးတော့ Unicode ကိုအချက်ဆုံးဖြစ်သွားတာပေါ့နော်အခု Zorgi ကမေးတေးတေးဖြစ်သွားပြီ Man Zorgi ဆိုတိတ်မရတော့အတခါတရံမှာဝင်းဖောင်ရိုက်တယ်လက်ရေးလှလှလေးတွေလိုချင်တယ် Unicode ကတော့အခုလိုမျိုးဝိုင်းဆက်နေတယ်ဒီလိုပုံစံမျိုးပေါ့နော်အဲဒါခါကျကိုကအတွန့်လေးတွေအတက်ကလေးတွေနဲ့လက်ရေးပုံစံလေးတွေလိုချင်တယ်ဆိုလို့ရှိရင်ဖြစ်တယ်ဆောင်sorry ပါကလေးအိယာနိုးလာပြီးတော့အေးမဝါလို့ပြန်အိတ်ချက်နေတာအဲ့ဒါဟုတ်ပြီနော်မနေ့ကကြဘယ်လိုလုပ်လဲဆရာမနေ့ကကြတော့မနေ့ကကံကောင်းတာဆရာမနေ့ကနှစ်နာရီကျော်လောက်ကလေးအိတ်သွားတာ၅နာရီကျော်မှထတာဒီနေ့ကျတော့လေပုံမှန်မဲ့နှစ်နာရီကျော်ဆိုအိတ်တယ်သို့တော်ဒီနေ့ကျတော့အခုနိုးလာတာနိုးလာပြီးတော့တကယ်တော့သူပြန်အိတ်ချင်နေသေးတာလေပြန်အိတ်ချင်နေတဲ့တကယ်တော့ဖက်ဖက်ပြီးတော့ပြန်သိရမှာလေဒါမှကိုကမဖက်နိုင်ဘူးသူအဲ့လိုပါကလေးမေရဲ့ဘွားခွင့်ထုတ်တော်မူကြပါနော်အဲ့ဒါဆိုရင်ပါစင်ဆာလုံရိုက်တာဒီလေးကိုနည်းနည်းပြောပြပေးမယ်เนาะအဲ့တော့ဟိုဆာလုံအစိတ်နေရိုက်တဲ့ရိုက်နှိပ်လိုပါကတဲ့အစင်ခလုတ်ဆိုတာကိုဆင့်ချင်တဲ့စာလုံးပေါ့เนาะဆင့်ချင်တဲ့စာလုံးမှာ F A G လေးခံပြီးတော့มาဘာလို့ရမှာတော့ဆိုရင်ဆင့်ပေးရမှာပေါ့အဲ့ဒါဆိုတော့ F A G လေးဆိုရင် Shift နဲ့ F ကလေးနဲ့ကိုရိုက်နှိပ်ပြီးသွားတော့มาတဲ့ဆင့်လို့တဲ့အက္ခရာကိုဆက်ရိုက်လိုက်ပါကစာလုံးအစင်ဖြစ်သွားပါလိမ့်မယ်လို့သူပြောထားတယ်အဲ့ဆိုရင်မနေ့တုန်းကဆိုရင်ဒီဟာလေးကိုသူရေးပြပေးထားတာရှိတယ်ဒါထားထဝံပဲလက်ကျိပ်ပါတဲ့ထဝံပဲလေးဟုတ်ပြီเนาะလက်ကျိပ်ပါတဲ့ထဝံပဲလေးဆိုရင်တကယ်တော့လက်ကျိပ်ပါတဲ့ထဝံပဲလေးဆိုတာဒီတာတလင်းကျိမ့်နဲ့ပါနဲ့ဆင့်ထားတာတော့ဆိုရင်ထောင်းဝံပဲလေးနဲ့ဆင့်ထားတာဟုတ်ပြီနော်နောက်တစ်ခါကျတော့ဂန္ဓာတူဘာလို့ရဲ့ဟာဆိုလို့ရှိရင်နာကြီးရဲ့အောက်မှာထောင်းဝံပဲလေးပါလောက်ထားတာတော့ဆိုရင်ဆင့်ထားတာအဲ့ဒီလိုအဆင့်လေးတွေရိုက်ချင်တယ်ပေါ့နော်ရိုက်ချင်တယ်ဟေးဆိုတဲ့ခါကျလို့ရှိရင်ကွာဘယ်လိုရိုက်ရမလို့ဒီမှာဆိုလို့ရှိလို့ရှိရင်လည်းဝုပေါ့နော်အဲ့လိုမျိုးလေးဆိုလို့ရှိလို့ရှိရင်လည်းသူကဘာလောက်ထားတာတော့ဆိုတဲ့ခါကျရင်ဟိုဒါပါပါလေးဓာရင်ကဟုတ်ပြီနော်ဓာရင်ကောင်းတဲ့ဓာရင်မုံနဲ့ဘာလုပ်ထားတာတော့ဆိုရင်ဆင့်ထားတာလေးပေါ့နော်အဲ့လိုပုံစံမျိုးလေးဒါဆိုလို့ရှိရင်ဒါကပုံတန်ထန်ပုံတဒန်ရဲ့ပုံတဒန်ရဲ့ဟာလေးရဲ့
နောက်ကဟာဒါဆိုရင်ဂန္ဓာတို့ဘာတို့ရဲ့ဟာလေးရဲ့ဆိုလို့ရှိရင်ဒီလိုမျိုးလေးတွေဆင်ထားတာအတွက်ဒီမှာရိုက်ပြတဲ့ပုံစံအဲ့တော့အရင်ဆုံးလက်ချိတ်ပါတဲ့ထောင်းအောင်ပဲလေးကိုရိုက်ပြမယ်လက်ချိတ်ပါတဲ့ထောင်းအောင်ပဲလို့ပြောလိုက်ပြီးဟေးဆိုရင်ကိုကစာရိုက်တော့မယ်ဟေးဆိုရင်အခု Microsoft Word နဲ့ပဲရိုက်ပြမယ်နော် Microsoft Word နဲ့ရိုက်ပြမယ်ဘာဖောင်းရေးရမလို့ဆိုရင်စာရိုက်ချင်တဲ့နေရာမှာ insertion point ချပြီးသွားတာနဲ့ဒီမှာ font dialog box ရဲ့ပြရတာတို့မှာနှိပ်ပြီးတော့ font နာမည်ကဘာယူရမလို့ဆိုရင်ဒီထောင်စုလို့ယူရမယ်။ဒီထောင်စုလို့ယူပြီးသားပြီဆိုရင်ဒီထောင်စုယူပြီးသားပြီဆိုရင်နောက်တစ်ခါကိုယ့်ရဲ့ keyboard လက်ကွက်ကိုတတိထားရမယ်။ keyboard လက်ကွက်မှာ key match အားလုံးတင်ထားပြီးသားဖြစ်နေပြီ key match ကိုယ့်ရဲ့ set ထဲမှာ installation ရှိနေပြီဟေးဆိုရင်ဒီနားလေးမှာတားကြည့်လို့ရတယ်နော်ဒီမြားလေးမှာတားကြည့်လိုက်ညာလေးမှာညာလေးကို click နှိပ်လိုက်တဲ့အခါကျလို့ရှိရင်ဒီမှာ key magic ဆိုတာလေးတွေ့ရလိမ့်မယ်ဒါဆိုလို့ရှိရင်ဘာဖြစ်နေပြီတော့ဆိုရင်ကိုယ့်ရဲ့ set ထဲမှာ key magic installation ရှိထားပြီးသားဖြစ်နေ installer install လုပ်ထားပြီးသားအဲဆိုရင် keyboard ကိုအရင်ဆုံးပြောင်းရမယ် keyboard ဒီကိုရိုက်ချင်တာကမြန်မာစာပြည်တော်စု font နဲ့ရိုက်ချင်တာဆိုရင် keyboard ကပြည်တော်စု mm ဖြစ်ရမယ်အဲ့တော့ဆို keyboard ချိန်မှုရတဲ့ control နဲ့ space နဲ့နှိပ်ရမှာဟုတ်ပြီနော် keyboard က control space control key ကိုဖိထားပြီးရင် space တစ်ချက်ချင်းစီပဲနှိပ်နှိပ်ပြီးပြောင်းသွားမယ် control ကိုလိုချင်တဲ့ keyboard ကိုရပြီဆိုတဲ့အခါကျတော့မှ control key ကိုလွှတ်လိုက်မှာဟုတ်ပြီနော်ဒါဆိုရင်အခု control နှိပ်လိုက်ပြီး space တစ်ချက်နှိပ်တယ်ဇော်ကုတ်လို့တွေ့တယ်ကိုလိုချင်တဲ့ keyboard မဟုတ်သေးဘူး control မလွှတ်ရအောင်နော်ဖိထားတယ် space တစ်ချက်ထပ်နှိပ်တယ်မိုင်ဝင်းဖြစ်နေတယ်ဒီ keyboard လည်းမဟုတ်သေးဘူး control ပဲဖိထားသေးတယ်နော်မလွှတ်သေးဘူးspace နောက်တစ်ချက်နှိပ်လိုက်တယ်မြန်ဆန်ဖြစ်နေတဲ့ keyboard ကအဲ့ဒါလည်းမဟုတ်သေးဘူးဆိုတော့ထားလိုက်မယ် control မလွတ်သေးဘူး space တစ်ချက်ပုတ်တယ် zoji လို့ပြောတယ် zoji နဲ့ရိုက်ချင်တာလည်းမဟုတ်သေးဘူးအဲ့ဒါနောက်ထပ် space တစ်ချက်ထပ်ပုတ်လိုက်တယ် key magic is off ဆိုတော့ဒီချိန်မှာရရင် english လို့ပြောတော့မှာဟုတ်ပြီနော်အဲ့လိုလည်းမဟုတ်သေးဘူးနောက်တစ်ချက်ထပ်နှိပ်လိုက်တော့ပြည်တော်စု mm လို့မြင်ရပြီဒါဆိုရင်တေချာပြီး keyboard လက်ကွက်ဒီအခုပြည်တော်စု mm ဖြစ်သွားပြီအဲ့ခါကျတော့မှနှိပ်ထားတဲ့ control key လေးကိုလွှတ်လိုက်မယ်ဒါဆိုရင်ဟုတ်ပြီနော်ကိုရိုင်းချင်တဲ့ software application လက်ဖွင့်ထားပြီအဲ့ဒီ application မှာပြည်တော်စု font ကိုလည်းမလုပ်ပြီးသားဖြစ်နေပြီတုံးဆိုရင်ဒီမှာပြည်တော်စု font ကိုရေးထားပြီးသားဖြစ်နေပြီ keyboard လက်ကွက်မှာလည်းပြည်တော်စု mm ဆိုပြီးတော့ keyboard လက်ကွက်ကိုရေးထားပြီးသားဖြစ်နေပြီဟေးဆိုရင်အဲ့ခါကျတော့မှစစရိုက်တော့မယ်ဟုတ်ပြီနော်စစရိုက်တော့မယ်ဆိုရင်အခုဘာလေးကိုရိုက်ပြချင်တာတော့ဆိုရင် passing ဖြစ်တဲ့ထားလက်ချိတ်ပါတဲ့ထောင်းအောင်ပဲလေးကိုရိုက်ပြချင်တာဟုတ်ပြီနော်ဥပမာဆိုကြပါစို့ပဋ္ဌာန်းတို့ကမ္မဋ္ဌာန်းတို့ဆိုလို့ရှိရင်ပေါ့ဟုတ်ပြီနော်အဲ့ဒါဆိုရင်ပဋ္ဌာန်းဆိုတော့ပါစာကိုအရင်ရိုက်ရမှာပေါ့နော်ပါစာလေးရိုက်မယ်ဩ sorry ဟုတ်ပြီနော်ပါစာလေးရိုက်လိုက်မယ်အဲ့ဆိုရင်ပါစာဝင်သွားပြီ font လေးနည်းနည်းကြည့်ပေးလိုက်မယ်နော်မမြင်ရမှာဆိုလို့အခု screen share ထားတာဒါဆိုမြင်ရပြီထင်တယ်နော်ပါးစားအရင်ရိုက်မယ်ပြီးရင်လက်ချိတ်ပါတဲ့ထောင်းဝင်ပဲလေးလိုချင်တာပဋ္ဌာန်းကဒီလိုမျိုးထန်းလို့မရအောင်လေဟုတ်တယ်နော်ပဋ္ဌာန်းစာထားလက်ချိတ်ပါတဲ့ထောင်းဝင်ပဲလေးရိုက်ချင်တော့လက်ချိတ်ပါတဲ့ထောင်းဝင်ပဲလေးဆိုတာဒီစောစောကသူပြောထားတယ်တာတလင်းချိတ်နဲ့ဗာနဲ့ဆင့်ထားတာတော့ဆိုရင်ထောင်းဝင်ပဲနဲ့ဆင့်ထားတာဒါဆိုရင်သူ့ကိုရိုက်ဖို့ရတဲ့အရင်ဆုံးတာတလင်းချိတ်ကိုရိုက်ရမယ်ပြီးရင် passing လေးအဆင့်လောက်ပါမယ်။ဘာကြောင့်ဆိုထောင်းအောင်ဘဲကိုဆင့်ကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ထောင်းအောင်ဘဲမရိုက်ခင်မှာအရှိမအဆင့်လေးရိုက်ရမယ်။အဲ့ဒီအဆင့်လေးဒီဘာဖြစ်ရမလို့ဆိုရင် capital letter F ကိုရိုက်ရမှာဖြစ်တယ်။ F ရိုက်ဖို့ရတဲ့အတွက် shift နဲ့ F နဲ့တွဲနှိပ်ရမယ်လို့သိထားတာ။ဟုတ်ပြီနော်။ဒါဆိုရင်ရိုက်ကြည့်မယ်။ဟုတ်ပြီနော်။တာတလင်းချိတ်က head sign လေးဖြစ်ပါတယ်။ keyboard က head sign လေးကိုရိုက်ရမှာ။အဲ့ဆိုရင် keyboard ကိုလှမ်းကြည့်လိုက်တဲ့အခါမှာလေ number တွေမှာပေါ့နော်။ number တွေမှာ1 2 30ဆိုပြီးတော့ number ရရှိရဲ့အဲ့ဒီမှာ1ဆိုတော့ key လေးမှာရင်ပဲဟုတ်ပြီနော်1လဲတွေ့ရတယ်အပေါ်မှာ exclamation mark လေးလဲတွေ့ရတယ်2ကိုကြည့်လိုက်တဲ့အခါမှာ2လဲတွေ့ရတယ်အပေါ်မှာ at symbol လေးလဲတွေ့ရတယ်3ကိုကြည့်လိုက်တဲ့အခါမှာ3လို့လဲတွေ့ရတယ်အဲ့ဒီ3 key လေးရဲ့အပေါ်မှာ hash sign လေးလဲတွေ့ရတယ်ဆိုတော့ဒီ1 2 0ဆိုတော့ဒီ key လေးတွေကဟုတ်ပြီနော် key တစ်ခုတည်းမှာရင်ပဲ character ဘယ်နှလုံးပါနေရအောင်ဆိုရင်နှလုံးပါနေရဟုတ်တယ်နော် character နှလုံးပါနေရအဲ့ဒီလို character key တစ်ခုထဲမှာနေမယ် character နှစ်ခုရှိနေတဲ့ key တွေကိုရိုက်တဲ့အခါမှာလေအောက်က key တစ်ခုရဲ့အောက်ခြေရာ key တွေကိုအောက် row က key တွေကိုလိုချင်တော့ဒီတိုင်းရရအောင်မယ်အကယ်အဲ့ဒီ key ရဲ့အပေါ်က row တွေကိုအပေါ် row မှာရေးထားတဲ့စာတွေကို key character တွေကိုလိုချင်ကြတော့ shift key နဲ့တွဲနှိပ်ရတယ်အဲ့ဒါကဘယ်လိုပုံစံမျိုးလုံးဆိုတဲ့အခါကျဥပမာဆိုကြပါစို့ပေါ့နော်ဥပမာအခုဒီမှာဆိုကြပါစို့
when ဆိုတဲ့ key လေးကိုဒီတိုင်းရိုက်လို့ရှိရင် when ပဲတွေ့ရတယ် when လို့ပဲဘာဖြစ်တော့ဆိုတဲ့အခါကျရင်မြင်နေပေါ့နော် when လို့ပဲတွေ့ရပါတယ်ဒီတိုင်းပဲရိုက်လိုက်တာဟုတ်ပြီနော်အကယ်၍အဲ့ဒီ when လေးကိုပဲ shift နဲ့တွဲနှိပ်လိုက်လို့ရှိရင် exclamation mark လေးဖြစ်သွားတယ်အဲ့ဒါရိုးရိုးရရင်ဒီတိုင်းပဲရရင်ဒီကီးရဲ့အောက်ခြေဒီကီးရဲ့အောက်ရိုးကဟာမြင်ရမယ် shift နဲ့တွဲနေရင် upper row ကဟာမြင်ရမယ်ပေါ့ဥပမာ2လေးကိုဒီတိုင်းပဲကီးလေးကိုဒီတိုင်းပဲ2လို့နှိပ်လိုက်တယ်ဟေးဆိုရင်2ပဲမြင်ရမယ် shift နဲ့2နဲ့နှိပ်လိုက်ရင် example လေးမြင်ရတယ်ဟုတ်ပြီနော်ဒီတိုင်းပဲ3ဒီတိုင်းရိုက်လိုက်တယ် shift နဲ့3နဲ့နှိပ်လိုက်တော့မှဘာဖြစ်တော့ဆိုရင် hash လေးမြင်ရတယ်အဲ့တော့4ဒီတိုင်းနှိပ်တယ်4 shift နဲ့4နဲ့နှိပ်လိုက်ရင် dollar sign တင်ကြတာလေးမြင်ရတယ်5ဒီတိုင်းနှိပ်လိုက်မယ်5 shift နဲ့5နဲ့တွဲနှိပ်လိုက် n percent လေးမြင်ရ sorry ဟိုဟာ percentage တင်ကြတာလေးမြင်ရတယ် character လေးမြင်ရတယ်ပေါ့အဲ့တော့ key တစ်ခုချင်းစီမှာဟုတ်ပြီနော်ပုံမှန်အားဖြင့်ဒီတိုင်းနှိပ်တယ်ဆိုလို့ရှိရင်တော့အောက်ခြေက key တစ်ခုထဲမှာပဲ character နှစ်မျိုးပါနေခဲ့တယ်ဆိုရင်ဒီတိုင်းနှိပ်တယ်ဆိုရင်အောက်ခြေက character ကိုရပြီးတော့ကဲပြီကိုကအပေါ်က character ကိုလိုချင်တယ်ဆိုရင်တော့ shift နဲ့တွဲနှိပ်ရမယ်ဆိုတာလေးကိုမှတ်ထားပေးရမယ်ပေါ့နော်အဲ့တော့အဲ့မှာတတိထားစရာက1 to 0now 0 to ပြီးသွားတဲ့အခါမှာဘယ်တော့ minus လေးတွေ equal sign လေးတွေမှာဆိုရင် key တစ်ခုထဲမှာနေမယ်တော့ဘာဖြစ်နေတော့ဆိုရင် key နှစ်မျိုးပါနေတာခလုတ်တစ်ခုထဲမှာပဲ character နှစ်ခုပါနေတာမျိုးတွေရှိတယ်နောက်ပြီးသွားတဲ့အခါမှာအဲ့ဒီ key ပုံမှာပဲဟုတ်ပြီနော်အဘယ်နေရာဒီမှာရှိတုံးဆိုတဲ့အခါကျရင်အ JKL semicolon semicolon ဆိုလို့ရှိရင်လည်းဒီအတိုင်းပဲရိုးရိုးပဲနှိပ်လိုက်လို့ရှိရင် semicolon ဆိုတဲ့ semicolon လေးပဲရမှာအကယ်၍ shift နဲ့တွဲနှိပ်လိုက်ရင် full colon လေးရပါတယ်အဲ့လိုပုံစံမျိုးเนาะအဲ့ဒီ semicolon key လေးရဲ့ဘေးနားလေးမှာအ single quote ကလေးရှိရဲ့ရိုးရိုးနှိပ်ရင် single quote ကလေးပဲ shift နဲ့တွဲနှိပ်လိုက်ရင် double quote ကလေးဖြစ်သွားတယ်အဲ့လိုပုံစံမျိုးလေးတွေเนาะနောက်သူ့ရဲ့အဲ့ဒီနားလေးမှာပဲ key တွေဘာတွေရှိတုံးဆိုတဲ့အခါကြလို့ရှိရင်ဟုတ်ပြီเนาะgreater than no less than no ရှိတယ်ဒါဆိုရင် greater than no less than no ဒီအပေါ်က key ရဲ့အပေါ်က key တွေဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ shift key လေးတွေနဲ့တွဲနှိမ့်မှာဘာဖြစ်မှာတော့ဆိုရင်ရမှာဖြစ်တယ်เนาะဒီ greater than less than လေးတွေอ่ะဒါက keyboard မှာတုံးရမယ် key လေးတွေဟုတ်ပြီเนาะ keyboard မှာတုံးရမယ်နှိမ့်တဲ့အခါမှာ key နဲ့ပတ်သက်ပြီးတော့ကိုက cloud တစ်ခုမှာ key နှစ်ခု character နှစ်မျိုးပါနေခဲ့လို့ရှိလို့ရှိရင်ဘယ်လိုနှိမ့်ရမလဲဆိုတာကိုသိစေချင်တာเนาะဒါဆိုလို့ရှိရင်အခုပထမတာတလင်းချိတ်ရိုက်မယ်တာတလင်းချိတ်ဒီ hash sign ဖြစ်ပါတယ် hash sign ဆိုလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ရိုးရိုး3လို့နှိပ်လို့မရဘူး shift key နဲ့တွဲနှိပ်မှရမှာဟုတ်ပြီနော် hash sign လေးက shift key နဲ့နှိပ်လိုက်ပြီအဲ့ဆိုရင် shift နဲ့3နဲ့နှိပ်လိုက်တဲ့အခါမှာတာတလင်းချိတ်လေးရလာပြီပြီးတဲ့အခါမှာထဝံဘဲလေးကိုဆင့်ကျင်တာထဝံဘဲလေးကိုဆင့်ကျင်တာဆိုတော့ထဝံဘဲကိုရိုးရိုးရိုက်လို့မရဘူးအဆင့်အနေနဲ့ရိုက်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့shift နဲ့ off နဲ့ကိုအရင်ရိုက်မယ်ပြီးတော့မှထဝံဘဲက ace ကလေးဖြစ်ပါတယ် ace ကလေးရိုက်လိုက်တာနဲ့ဒီမှာသူလက်ချိတ်ပါတယ်ထဝံဘဲလေးဖြစ်သွားတယ်အဆိုရင်ရေးချနဲ့ net တဲ့ဝင်းဆက်နှလုံးပေါက်ကလေးကတော့ပုံမှန်အတိုင်းပဲဆက်ရိုက်သွားရုံပဲဖြစ်တယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်အခုဒီမှာကြည့်လိုက်တဲ့အခါမှာအခုဒီမှာကြည့်လိုက်တဲ့အခါမှာလက်ချိတ်ပါတယ်ထဝံဘဲရဲ့ key တွေအနေနဲ့ဆိုလို့ရှိလို့ရှိရင်တော့ has ဒါတလင်းချိတ်အတွက် has sign လေးပြီးသွားရင်ထဝံဘဲအဆင့်ရိုက်ဖို့ရာအတွက် F ကိုအရင်နှိပ်တယ် Shift နဲ့ Off နဲ့နှိပ်လိုက်တယ်ပြီးရင်ဒီထဝံဘဲဒီထဝံဘဲ Capital H ဖြစ်ပါတယ်ဒါကြောင့်မလို့ Shift နဲ့ H နဲ့တွဲနှိပ်လိုက်တဲ့အခါမှာနောက်ဆုံးလိုချင်တဲ့ဒီအထက်ကလေးရသွားတယ်ပေါ့နော်အဲ့လိုပုံစံမျိုးဖြစ်ပါတယ်ရမလားရှင်โอเคยาပါတယ်ဒီချင်းနောက်ပုံသက်တန်တို့ဘာတို့ရဲ့တန်တန်တို့ပေါ့เนาะအဲ့လိုမျိုးဆိုလို့ရှိလို့ရှိရင်အဲ့ဒါလေးရိုက်ကြည့်မယ်ဟုတ်ပြီเนาะမနာကြီးရိုက်မယ်ပြီးတော့ထဝံဘဲကိုအောက်ကိုဆင့်ချင်တာဟုတ်ပြီเนาะအဲ့တော့နာကြီးဒီ P ဖြစ်ပါတယ် Capital P Capital P ဆိုတော့ Shift key လေးနဲ့ P လေးနဲ့တွဲနှိပ်လိုက်မယ်အဲ့ဒီချိန်မှာတော့တတိထားရမှာပေါ့เนาะမြန်မာစာရိုက်တဲ့ချိန်မှာတော့ Cap Lock မျိုးပိတ်ထားစေချင်တယ် Cap Lock ဆိုတာ character or capital letter လို့ချင်မီးဖွင့်ပြီးတော့ရိုက်တယ်မလား Cap Lock မီးလေးဖွင့်ပြီးတော့ရိုက်တယ်အဲ့ဒီ Cap Lock မီးလေးကိုတော့ပိတ်ထားစေချင်တယ်เนาะဘာကြောင့်လဲဆိုရင် character အကြီးအသေးတွေမှာ Shift key တွေနဲ့တွဲနှိပ်လိုက်ရင်သူကဘာဖြစ်သွားတော့ဆိုရင်အသေးပြန်ဖြစ်သွားမှာမဟုတ်လို့เนาะအဲ့တော့ပုံသဏ္ဍာန်အဲ့တော့ထဝံဘဲကိုအောက်ချကျင်တော့အဆင့်လေးလောက်ကျင်တော့
shift နဲ့ off နဲ့အရင်နှိပ်မယ် plus sign လေးအောက်ကိုဝင်သွားတယ်အဲ့ခါကျတော့မှထောင်ပဲလေးကိုရိုက်လိုက်တယ်ဟိဆိုရင်ဒါပါဖြစ်သွားပြီတော့ဆိုရင်ထောင်မဲ့လေးအောက်ကျသွားတာတွေ့ရလိမ့်မယ်ဟုတ်ပြီနော်ဒါကအဆင့်ခက်ခဲတဲ့အဆင့်နေဖြစ်ပါတယ်နောက်ဒါရင်ကဒါရင်မှုတ်နှစ်ခုဆင့်ထားတာဟုတ်ပြီနော်ဒါရင်ကောက်ဒီ exclamation mark ကလေးဟုတ်ပြီနော်ဒီမှာ exclamation mark ကလေးပြီးရင်အစင်ရချင်တော့ f နေမယ်ပြီးရင်ဒါလေးကတားရင်မဟုတ်က dirty လေးအဲ့ဒီ dirty လေးကဗမာရှိတာတုံးဆိုရင် one ရဲ့ဘေးနားလေးကအပေါ် key လေးဖြစ်ပါတယ်နော် keyboard မှာ one ရဲ့ဟုတ်ပြီနော် number 1 2 3ရဲ့ one ရဲ့အပေါ်ဆုံးဘယ်ဘက်အစွန်ဆုံးမှာရှိပါလိမ့်မယ် tab key ရဲ့အပေါ်မှာ dirty လေးရှိရဲ့အဲ့ဒီ dirty လေးကိုပြောတာဖြစ်ပါတယ်နော်အဲ့တော့တားရင်မဟုတ်လို့ပြောတဲ့အခါမှာ shift နဲ့ exclamation ဆိုတဲ့အခါကျတော့ one ကိုနှိပ်ရမှာ shift နဲ့ one နဲ့နှိပ်ဒါဒါရင်မုံရလာပြီဒါရင်ကောက်ရလာပြီပြီးတဲ့အခါကျတော့ဒါရင်မုတ်ကိုဆင့်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့အဆင့်ခံချင်တဲ့အဆင့် character ရဲ့အရှိတ်မှာ shift f နှိပ်မယ်အဆင့် plus sign လေးအောက်ရောက်သွားတယ်ပြီးတော့မှဒါရင်မုံရိုက်မယ်ဒါရင်မုတ်က30လေးရဲ့ဘေး30လေးရလဲအဲ့ဒီ key ရဲ့အပေါ်က key ကိုလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ shift နဲ့တွဲနှိပ်မှာ30လေးရမယ်ဒါဆိုလို့ရှိရင် space လေးပုတ်လိုက်တာနဲ့ကိုလိုချင်တဲ့အဆင့်စလုံးလေးရသွားတာတွေ့ရလိမ့်မယ်ဟုတ်ပြီနော်နောက်တစ်ခါကျတော့အဲဂန္ဓာတို့ဘာတို့ရဲ့အဆင့်ကိုရိုက်ချင်တာမျိုးပေါ့ဒါဆိုလို့ရှိရင်나ကြီးအောက်ကဘာဆင့်ထားတာတုံးဆိုရင်ဓာရင်ကောက်ဆင့်ထားတာဟုတ်ပြီနော်나ကြီးအောက်မှာဓာရင်ကောက်ဆင့်ထားတာဆိုတဲ့အခါကျရင်나ကြီးက capital P ပြီးွားရင်ဓာရင်မှုတ်ဓာရင်ကောက်ကိုဘာလုပ်မှာတုံးဆိုရင်ဆင့်မှာဖြစ်တဲ့အတွက်ကြောင့်မလို့ shift နဲ့ off နဲ့နှိပ်မယ် f အကြီးရအောင်နှိပ်မယ်ပြီးတော့မှ exclamation mark ကလေးကိုနှိပ်လိုက်မှာဖြစ်တယ်ဒါဆိုလို့ရှိရင်ဒီတိုင်းပဲဖြစ်သွားမယ်나ကြီးဆိုတော့ P နှိပ်တယ် PG နှိပ်တယ်ပြီးတဲ့အခါမှာအဆင့်လေးထည့်ပါမယ် plus sign လေးဝင်သွားပြီဆိုတဲ့အခါကျတော့မှဓာတ်ရင်ကောက်က exclamation mark လေးထည့်လိုက်တဲ့အခါမှာဒီလိုပုံစံမျိုးလေးဖြစ်သွားတယ်ဟုတ်အဲ့ဒါဟာပါဠိပတ်စင်လေးကိုနှိပ်တဲ့အခါမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့အဆင့်ခံချင်တိုင်းအဆင့်ခံချင်တိုင်းမှာ shift f ကလေးနှိပ်ပြီးတော့ capital f ကလေးရအောင်လို့နှိပ်ပြီးသွားတော့မှဆင့်လို့တဲ့စလုံးကိုဆက်ရမှာဖြစ်ပါတယ်အဲ့ဒါလေးဒီဒါမှတ်ထားရမယ့်အချက်ပဲဖြစ်ပါတယ်ဟုတ်ပြီနော် passing နေရိုက်ချင်တယ်ဆိုရင်အရှိမှာ shift f နှိပ်ရမယ်ဆိုတာလေးနောက်တစ်ခုမတူပဲပြတဲ့အခေယအများဆိုတဲ့နေရာမှာဒီနေရာမှာ3ညနဲ့0ပေါ့နော်3ညအဲဒီ3ညဆိုလို့ရှိလို့ရှင်မြန်မာလို3ညဆိုလို့ရှင်ရင်တော့0 key key 0ကိုသုံးမယ်ဒါပေမဲ့ဝါလုံးနဲ့3ညမတူဘူးပေါ့နော်အဲ့လိုပုံစံမျိုးအဲ့လိုဆိုတဲ့အခါကျတော့ဒီမှာဝါလုံးဆိုလို့ရှင် key ရပါနှိပ်ရမှာတော့ဆိုရင် w ကိုနှိပ်ရမှာ w အကြီးဖြစ်ရမယ်အဲ့တော့တစ်ခါတည်းမှာကိုကအခေယာစတာဆိုကြပါစို့ we တို့ပါတို့ပေါ့နော်အဲဆိုရင် why လုံးကြီးတင် we ပေါ့အဲ့ဒါကိုကမှားပြီးတော့တုံညသွားနှိပ်လိုက်တယ်ဆိုတော့အဲ့မှာတုံညလို့ပြောတဲ့အခါမှာကီးရအရန်ထူချားပါတယ်အဲ့မှာကွဲကွဲလေးဖြစ်နေလိမ့်မယ်ဟုတ်ပြီနော်အလဲမှာပါဖြစ်နေတော့ဆိုရင်ကွဲနေတယ်တွေ့လားမသိဘူးဒီမှာနော် line လေးတွေ့လားအဲ့ဒါလေးကဝါလုံးမဟုတ်ဘူးနော်တုံညကီးအဲ့ဒီပုံမှာလုံးကြီးတင်ဘလို့မှတင်လို့မရဘူးလုံးကြီးတင်လိုက်တာနဲ့ဒီမှာမှားတယ်ဘာကြောင့်လဲဆိုရင်လုံးကြီးတင်ဒီအောက်ဘက်မှာcharacter ဖြစ်มาရမှာ sorry character ဆိုတဲ့တဘောအိမ်မှာအဲကာကြီးခါခွေကားငယ်ဆိုတော့ဒီလိုမျိုးပေါ့တရာတစ်ခုခုဖြစ်มาတာလေသူဘာလို့လို့ရမှာတော့ဆိုရင်လုံကြီးတင်လို့ sorry ဘီးလို့ပြောတာเนาะဟုတ်ပြီเนาะဘီးတစ်ခုခုဖြစ်มาတာလေလုံကြီးတင်လို့ရမှာလေเนาะအဲ့တော့ဒီနေရာမှာသူဘာပြောသွားတော့ဆိုတဲ့ခါကြဒီမှာအဆက်ကလေးတွေနဲ့ဟုတ်ပြီเนาะလုံကြီးတင်ရဲ့အောက်ဘက်မှာဘီးတစ်ခုခုရှိရမယ်ဆိုတဲ့အကြောင်းသူပြောသွားတယ်ဒါကြောင့်လို့ဆိုရင်ဒီဟာကတုံညကဘီးမဟုတ်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုပုံစံမျိုးပေါ့เนาะအဲ့ဆိုတဲ့ခါကြကိုကဒီမှာကြီးလိုက်တာနဲ့လည်းတိပါတယ်ဒါကြောင့်လို့ဆိုရင်တုံညဆိုတာဒီဒီမှာအလဲလေးမှာကွဲနေတယ်အဲ့ဆိုတော့ကိုလိုချင်တာကဝါလုံးလိုချင်တာဟုတ်ပြီเนาะဝါလုံးနဲ့တုံညကိုကိုကမှားရိုက်မိတာလေအဲ့တော့ဝါလုံးဆိုရင် w အကြီးအဲ့ဆိုရင်ဒါဝါလုံးအဲ့ဒါဝါလုံးကိုဆောနာဝါလုံးနဲ့တုံညနဲ့ဒီမှာကွာထားတဲ့အချက်ပဲဒီဟာဒီတုံညအလဲမှကွဲလေးပါတယ်ကွဲနေတယ်မရှိဘူးဒါဒီဝါလုံးသိချာတယ်ပြီးပဲအဲ့ဒါအဲ့ဒီပုံမှာပဲလုံးကြီးတင်ဆိုပြီးတော့ဝိလို့ရမှာဖြစ်တယ်ဒီတုံညပုံမှာလာပြီးတော့လုံးကြီးတင်ပြီးဝိလို့မရဘူးဒါကြောင့်မလို့တုံညနဲ့ဝါလုံးနဲ့မတူဘူးလို့ပြောချင်တာဟုတ်ပြီနော်အဲ့တော့ဒီမှာကတစ်ခါတည်းမှာမှားသွားတတ်ပါတယ်เนาะအဲဒီလိုမျိုးလေးမှားသွားတဲ့အခါမှာဆ iamma ရဲ့ရိုက်တာတော့မှန်တယ်ဒါပေမဲ့မြင်တဲ့အခါမှာဒီလိုမျိုးကြီးတွေမြင်နေရတယ်ဟေးဆိုရင်ဒါတေချာတဲ့ character တစ်ခုခုကလွဲနေတာမျိုးဖြစ်ကောင်းဖြစ်နိုင်ဆိုကိုရိုက်တဲ့ character ကိုတေချာလေးပြန်ကြည့်ဖို့လိုအပ်တယ်เนาะ
။နောက်တစ်ခါကျတော့စာလုံးရပင်းနဲ့စာမြင်ဆွဲနဲ့မတူဘူးเนาะ။ဒါဒီစာလုံးရပင်းဒါကစာမြင်ဆွဲပါ။ပုံမှန်အားဖြင့်ဆိုရင်ကြည့်လိုက်တော့အတူတူပဲလေ။ဒါပေမဲ့မတူဘူးဆိုတာသိစေချင်တာเนาะ။အဲ့တော့ဒါကစာလုံးကိုရပင်းတယ်ဆိုတာမျိုးမရှိဘူးပေါ့နော်အဲ့လိုပုံစံမျိုးဒါဆိုရင်ကိုကအဲ့လိုပုံစံမျိုးဆိုရင်ကိုကဇန်တို့ဘာလို့ဆိုရင် capital letter ကျူကိုရေးရမှာဖြစ်တယ်ဒီလိုမျိုးမှမှန်မှာအဲ့ဆိုရင်စာလုံးကိုရပင်းလို့လုံးဝမရတဲ့ခါကျတော့ဒီမှာမှားနေပြီထွက်တဲ့ character ကိုကမမှန်တော့ဘူးဖြစ်သွားလိမ့်မယ်အဲ့ဒီလိုပုံစံမျိုးဖြစ်သွားလိမ့်မယ်နော်စာလုံးရပင်းနောက်တစ်ခုကညာလေးနဲ့တချောင်း6 6လဲဘယ်လိုပြောမလဲ6အရှိကြီးဖြစ်နေတဲ့ညာအကလေးနဲ့အခေယဥနဲ့မတူဘူးเนาะဟုတ်ပြီเนาะပုံမှန်အားဖြင့်ဆိုလို့ရှိရင်ဆိုကြပါစို့ဘယ်လိုပုံစံမျိုးလုံးဆိုတဲ့အခါကြလို့ရှိရင်ပင်စဟုတ်ပြီเนาะပင်စလို့ပြောတဲ့အခါမှာပုံမှန်အားဖြင့်ဆိုလို့ရှိရင်ပင်စဒီပါစရဲ့ညာကလေးရဲ့ဟုတ်ပြီเนาะဒါကညာကြီးဖြစ်မှာเนาะညာအကလေးရဲ့အောက်မှာစာလုံးဆင့်ထားတာဆိုရင်ဒီဟာဒီညာကလေးဟုတ်ပြီနော်ညာကလေးပြီးတော့မှစာလုံးဆင့်ရမှာဒီလိုမှမဖြစ်မှာတော့ဆိုတဲ့အခါကျရင်မှန်မှာပေါ့အဲ့ဒါကိုကပင်စဆိုပြီးတော့အခေယဥလိုက်လို့ရှိရင်ဒါအချိတ်ကလေးပါနေရဆိုဒါအခေယဥဟုတ်ပြီနော်အခေယဥနဲ့ညာကလေးနဲ့မတူတာကိုပြောပြချင်တာဒါလေးကညာကလေးဒါကအခေယဥဟုတ်ပြီနော်အဲ့လိုပုံစံမျိုးဖြစ်ပါတယ်အခေယဥကမှဘယ်လိုမျိုးလုံးဆိုရင်ဥမျိုးတို့ဒီဒီလိုပုံစံမျိုးဆိုလို့ရှိရင်ဒီလိုတော့မှာဟုတ်တယ်เนาะအခေယဥကိုမှာနှစ်ချောင်းကင်ဝိဇ္ဇနှလုံးပေါက်ဆိုရင်ဥပေါ့အဲ့လိုထွက်သွားတယ်ဒီဟာကိုလာပြီးတော့ညာကလေးကိုလာပြီးတော့ဒီလိုလုံးလို့တော့မရဘူးအဲ့လိုပုံစံမျိုးပေါ့เนาะအဲ့ဆိုတဲ့အခါကြလို့ရှိလို့ရှိရင်ကိုကတခါတည်းမှာပင်စဆိုတာကိုကပင်စဆိုတာကိုပေါင်းချင်တဲ့အခါမျိုးမှာပါစညာကလေးနေရာမှာသွားပြီးအခေယဥလိုက်တယ်ဟေ့ဆိုရင်ဒီဥအောက်မှာသွားပြီးတော့ဘလို့မှစာလုံးကိုသွားပြီးတော့ထည့်လို့မရဘူးအဲ့ဆိုတော့မှားနေပြီမာနေပြီဟုတ်ပြီနော်ဒီလိုမျိုးစာလုံးကသူ့ရဲ့ဟိုလဲလဲချိတ်ကလေးတဲ့ကိုဒီအချိတ်ကလေးတဲ့ကိုဘာဖြစ်သွားတော့ဆိုရင်စာလုံးကဝင်သွားတဲ့အခါမှာကိုယ့်ရေကိုရိုက်ချင်တဲ့စာလုံးအမှန်မဟုတ်တကယ်တမ်းကျတော့ဘယ်လိုဖြစ်ရမှာတော့ဆိုရင်ညာကလေးနဲ့ဆင်ရမှာပေါ့အဲ့လိုပုံစံမျိုးလေးတွေဆိုတဲ့အခါကျတော့ဒီမှာညာကလေးနဲ့ဟုတ်ပြီနော်အခေယဥနဲ့လည်းမတူပါဘူးနောက်တစ်ခုကတာရရဲ့အောနဲ့ဟုတ်ပြီနော်တာရရဲ့နဲ့အခေယအောနဲ့လည်းမတူပါဘူးတဲ့ဟုတ်ပြီเนาะအခေယဩကိုလိုချင်လို့ရှိလို့ရှိရင်ဩရရမယ်အခေယဩရရမယ်သူကိုလိုချင်လို့ရှိရင်ဒီမှာဒေါန်ခွင်းလေးကိုရရမှာဖြစ်တယ်တဲ့ဟုတ်ပြီเนาะဒေါန်ခွင်းလေးကိုရရမှာဖြစ်တယ်ဆိုတော့အခါကျရင်အဲ့ဒီဒေါန်ခွင်းကဗမာရှိတောင်ဆိုရင် enter key လေးရဲ့ keyboard မှာ enter key လေးရဲ့အပေါ်မှာ p row နဲ့ဟုတ်ပြီเนาะp row ဆိုတာက uiop ဆိုတော့အဲ့ဒီ row နဲ့တ row ထဲမှာရှိတယ်ဟုတ်ပြီเนาะဒေါန်ခွင်းအပိတ်ကလေးရှိရယ်ဒေါန်ခွင်းဒေါန်ခွင်းအဖွင့်လေးရှိရယ်ဒေါန်ခွင်းအပိတ်လေးရှိရယ်အဲ့တော့အခေယ all the ဒေါန်ခွင်းအပိတ်ကလေးကိုတုံးလာမှာဖြစ်တယ်ဒါဒီအခေယ all ဟုတ်ပြီเนาะတာရရဲ့ all နဲ့မတူပါဘူးတဲ့အဲ့လိုပုံစံမျိုးဖြစ်ပါတယ်ဒါဒီတာရရဲ့ကိုဒီလိုမျိုးနဲ့ပြောထားတာမျိုးမရှိဘူးဟုတ်ပြီเนาะအဲ့တော့အခေယ all ကိုလည်းပဲကိုကမတူတဲ့ကီးလေးတွေကိုဘာဖြစ်ရမလို့ဆိုတဲ့အခါကျရင်မှတ်ထားရမှာဖြစ်ပါတယ်။ဒါလေးတွေကမတူပဲပြတဲ့အခေယလေးတွေကိုသူပြောသွားတာဖြစ်တယ်နော်။ Now နမူနာစာရိုက်ဒီမှာရာရဲ့အခေယကိုတဲ့ဘီးနောက်မှရရပါမည်တဲ့။ရာရဲ့အခေယကိုဘီးနောက်မှရရပါမည်ဆိုတာကစာလုံးပေါင်းတဲ့အတိုင်းသတ်ပုံပေါင်းတဲ့အတိုင်းရိုက်စေချင်တာ။ဥပမာဆိုကြပါစို့။ပါးစောက်ရာရဲ့ပြ၊ကာချီရာရဲ့ကြဟုတ်ပြီနော်အဲ့ဒီလိုမျိုးဆိုတဲ့အခါကျရင်ပါးဆောက်ဆိုတဲ့ဘီးကိုအရင်ရိုက်ပြီးသွားတော့မှရာရည်ရိုက်မယ်။ကာကြီးဆိုတဲ့ဘီးကိုရိုက်ပြီးသွားတော့မှရာရည်ရိုက်မယ်ပေါ့။ဘာကြောင့်လို့ဆိုရင်ဒါဇော်ဂျီနဲ့ကွာချထားတဲ့အချက်ပါ။ဇော်ဂျီမာတုံးကဆိုရင်ပါးဆောက်ရာရည်ပြဆိုရင်ရာရည်ကိုအရင်ရိုက်ရတယ်ပြီးတော့မှဘီးထည့်ရတယ်အဲ့လိုပုံစံမျိုး။ဒါပေမဲ့ Unicode မှာကျတော့အဲ့ဒီလိုမျိုးပုံဖဲနဲ့စာလုံးပေါင်းရေးတဲ့အတိုင်းပဲဘာလုံးမှာတော့ဆိုရင်စာလုံးပေါင်းတဲ့အတိုင်းပဲစာရိုက်ရမှာဖြစ်တယ်။နောက်တစ်ခုကကြတော့လုံးကြီးတင်းတို့တချောင်းငင်းတို့ပြီးတော့ဒီမှာတချောင်းငင်းတဲသေးတင်းဟုတ်ပြီနော်အောက်ကမြင့်အဲ့ဒီလိုမျိုးအပေါ်အောက်စလုံးတွေကိုနှစ်သက်ရာအရင်ရိုက်နိုင်ပါတယ်တဲ့အပေါ်အောက်စင်ဒီလိုအပေါ်အောက်စလုံးတွေကိုတော့နှစ်သက်ရာအရင်ရိုက်နိုင်ပါတယ်တဲ့ဟုတ်ပြီနော်၎င်းစီစဉ်များ
ရာကိုတစ်မျိုးတည်းဖြစ်စဉ်ရဲ့အလိုလောက်ပြင်ဆင်ပေးပါလိမ့်မယ်ဆိုရဲအဆင်ပြေတယ်လို့ရားလို့ရတယ်အဲသူကတော့ပြင်ဆင်ပေးသွားလိမ့်မယ်ဒါပေမဲ့ဘာလို့တတိထားရမလို့ဆိုရင်ရားရစ်ကိုတော့ B ရဲ့နောက်မှာမှာရားရမှာဖြစ်တယ်ရားရစ်တို့ရားပင်းတို့ကတော့အဲ့တိုင်းပဲရားရမှာဖြစ်တယ်နော်ဥပမာဆိုကြပါစို့ဘာရှိမလို့မြင်းပေါ့မရပင်းဟုတ်ပြီနော်ညာပေါ့အဲ့လိုပုံစံမျိုးလေးတွေဟေ့ဆိုရင်ဒါရဂျီကိုအရင်ရိုက်မယ်ပြီးတော့မှရပင်းရိုက်တယ်အဲ့ဆိုညာအဟုတ်ဆိုဒီဟာလေးတွေဇာလုံးပေါင်းတဲ့အတိုင်းရိုက်သွားရုံပါပဲเนาะအဲ့တော့ဒီအောက်ဘက်မှာဇာလုံးပေါင်းတဲ့သူရဲ့ English keyboard clock လေးတွေသူရေးထားတာရှိရဲ့ဒီမှာဆိုရင်ဒါဂျူကာဂျီရပင်းနှစ်ချောင်းငင်ဂျူဟုတ်ပြီเนาะကာဂျီကာဂျီဆိုလို့ရှိရင် keyboard ကယူကိုနှိပ်တယ်ရပင်းနှစ်ချောင်းငင်စာအတန်ထွက်တဲ့အတိုင်းစာလုံးအတန်ထွက်တဲ့စာလုံးပေါင်းတဲ့အတိုင်းပဲလက်ကရရတာဖြစ်ပါတယ်။ကြာတဝေထိုးကာကြီးရပင်းရေးချာငတ်သက်ကြာငတ်သက်ကကြတော့ငါလေးရဲ့အသက်ကလေးရဲ့ရရတာဖြစ်တယ်။ငါလေးရဲ့အသက်ကလေးရဲ့ဆိုတော့ငါကဗာရိုက်တုံးဆိုတဲ့ခါကျရင်အဲ့ဒီအသက်ငါလေးကအိုင်လေးကိုရိုက်တယ်။ပြီးသွားတဲ့ခါကျရင်ငတ်သက်ကငါပေါ့နော်ငါကအိုင်ဖြစ်မယ်။ပြီးသွားရင်အပေါ်ကအသက်ကလေးရကြတော့ရိုးရိုး F ဟုတ်ပြီနော်ပြီးတော့ဝိဆက်နှလုံးပေါက်ကကြတော့စင်မင်းကိုလန်လေးရိုက်လိုက်တယ်ဟေ့ဆိုရင်ဒါအသက်ကလေးရပါတယ်ငါဒီလိုမျိုးလေးဖြစ်ပါတယ်နော်အဲ့ဒါအမကျွန်းဟုတ်ပြီနော်ကျွန်းဆိုလို့ရှိလို့ရှိရင်ဒီမှာသူပြောထားတယ်ဒါကီးဘုတ်စလုံးလေးတွေဟုတ်ပြီနော်အင်္ဂလိပ်စာစလုံးလေးတွေကျွန်းဆိုရင်ကာကြီးကာကြီးဆိုလို့ရှိရင်ယူပဲနော်တေးချတယ်ကာကြီးရပင်းဝါဆွဲမတ်သက်ဝိဆက်နှလုံးပေါက်ဟုတ်ပြီနော်အဲ့လိုပုံစံမျိုးလေးအသက်ကလေးတွေက F ကလေးတွေပါဝိဆက်နှလုံးပေါက်ကစီမီကိုလန်ဖြစ်ပါတယ်အဲဆိုရင်ဒါလေးတွေကိုပဲအရင်ဆန်းရိုက်ကြည့်တယ်ဆိုရင်တော့မှပဲတော်တော်လေးအဆင်ပြေပါလိမ့်မယ်နော်ဒီမှာအင်္ဂါတို့အင်ဂျီတို့ဟုတ်ပြီနော်အဲ့ဒါလေးတွေတင်းဘောတို့ဒါလေးတွေကတော့နည်းနည်းကျင့်ရရမယ်မှာအင်္ဂါဆိုလို့ရှိရင်မနေ့တုန်းကပြောခဲ့လေနော်အင်္ဂါဆိုရင်မနေ့တုန်းကဆိုရင်အာရေးငတ်တဲ့အင်းပြီးတော့ဂန်းငယ်အားကြတော့အသက်ရဲ့အောက်ကိုချကျင်တာဆိုတော့ shift နဲ့f နဲ့နှိပ်လိုက်ပြီးတော့အဆင့်လေးယူလိုက်ပြီးတော့မှဂန်းငယ်ထည့်မယ်ပြီးတော့ရေးချပေါ့အဲဆိုရင် inner culture line ဒါ ing ဖြစ်မယ်ဟုတ်ပြီနော်နောက်တစ်ခုကဒီမှာဘာလို့ပြထားတော့ဆိုရင် ing ဆိုအာရေးငတ်တဲ့နဲ့င်းမယ်ပြီးတော့မှကာကြီးရဲ့အောက်ကိုကာကြီးကဒီကာကြီးလေးကဒီအသက်ကလေးရဲ့အောက်ကိုချကျင်တာဆိုတဲ့ခါကျတော့ဟောပြီနော်ဒီနေရာလေးမှာဒီမှာအဆင့်လေးယူလိုက်တယ်ပြီးတော့မှကာကြီးလေးရိုက်လိုက်တယ်အဲ့လိုမျိုးလေးကွာသွားတာပေါ့အင်းဟောရိုက်ပြီးသွားပြီကာကြီးကိုဆင့်တော့မှဆိုတဲ့ကာကြီးမရိုက်ခင်ကိုအသက်ကလေးယူလိုက်တယ် shift f နှိပ်လိုက်တယ်ပြီးတော့မှကာကြီးရိုက်လိုက်တယ်ရပင်းလုံးကြီးတင်ဆိုရင်ဒါဆိုရင် inch ဟုတ်ပြီနော်အဲ့လိုဖြစ်သွားတယ်နောက်တင်းဘောလည်းဒီအတိုင်းပဲတင်းဘောရိုက်တယ်ဟေ့ဆိုရင်တရင်ငတ်တဲ့တင်းဟောပြီးလဲပြီးတော့ဩဒီဘာကုံးရဲ့ဟုတ်ပြီနော်ဘာတင်းဘောဘောရဲ့ပေါ့နော်ဘောရဲ့အပေါ်မှာဘာတင်ချင်တာတော့ဆိုရင်အသက်ကလေးတင်ချင်တာဩအဲ့တော့တင်းတင်မာရိုက်ထားတဲ့ပုံစံလေးကိုကြည့်လားတရဲ့ငတ်တဲ့ဆိုဒီတင်းပြီးတော့ shift f ခံလိုက်တယ်ဆိုတော့ငတ်တဲ့ကိုအပေါ်ကိုတင်ချင်တာမဟုတ်လို့နော်ငတ်တဲ့ကငတ်တဲ့ရဲ့အောက်မှာမှတဝေထိုးဘာကုံးရေးချဘောကိုဘာလို့ချင်တာတော့ဆိုရင်ထားချင်တာဆိုတော့တဝေထိုးဘာကုံးရေးချဘောမရိုက်ခင်မှာဘာလို့လိုက်တာတော့ဆိုရင်အဆင့်လေးယူလိုက်တာတွေ့လား shift f ကလေးနှိပ်ပြီးတော့အဆင့်လေးပါဆင့်လေးယူလိုက်ပြီးတော့မှတဝေထိုးဘာကုံးရေးချဘောကိုရိုက်လိုက်တယ်အဲ့ဒါဆိုရင် automatic သူကတင်ဘောလို့ဖြစ်သွားလိမ့်မယ်ဒါဆိုရင်တာရေးငတ်တဲ့တင်ပြီးတော့အဆင့်လေးယူမယ်ဆိုတော့ shift fနေပါတယ်တဝေထိုးဘာကုံးရေးချဘောဆိုရင်ဒါသူ့ဘက်သားသူ automatic ပြောင်းပြီးသွားတယ်and ball ဆိုပြီးတော့အလိုပုံစံမျိုးလေးเนาะအဲဆိုရင်ဒီကောင်တွေကဩကထဒါလေးတွေကတော့လွယ်ပါတယ်ရိုက်ကြည့်လို့ရပါလိမ့်မယ်เนาะအဲဆိုရင် interray ဟုတ်ဆက်မရှင်ဟုတ်ဟောလေရှင်းအပ်ကလေးကမအဆင့်လုံးမရလို့ဆင်းတော့ဟာအဆင့်တင်ချင်တိုင်းတင်ချင်တိုင်းမှာ shift f ကနှိပ်ကိုနှိပ်ရမှာဟုတ်ဆမအဲနှိပ်တာလေးငါတက်နေရပင်းနေပဲပေါ်လာဆင်းမအဆင့်မဖြစ်ဖက်နဲ့အဲ့ဒါဆိုလို့ရှိရင်ဟို file ကလည်းမှန်တယ်လက်ကွက်ကလည်းမှန်တယ်ဟေ့ဆိုလို့ရှိရင်တော့အဲ့ဒါလို့ဖြစ်ဖို့မရှိဘူးအဲ့ဆိုရင်တခခုမှားနေတာကြောင့်ဖြစ်လိမ့်မယ်လက်ကွက်မှားခြင်းမှားမမှားခြင်း file မှားနေတာလားအဲ့လိုမျိုးကြောင့်ဖြစ်လိမ့်မယ်ဟုတ်ဟုတ်ရတယ်မဟုတ်အဲ့ဒါလေးကိုဒီချာလေးပြန်စစ်ကိုယ့်ရဲ့ keyboard လက်ကွက်ကိုဒီချာလေးပြန်လုပ်ပါလေကျညတော့လည်းဟိုဖြစ်တော့လေနှိပ်ပြီးတော့လွတ်လိုက်ရတယ်ဒီမှာလေနှိပ်ပြီးလွတ်လိုက်ပြီးပါမှရက်လို့ရshift f ကဟုတ်တယ်လေ shift f ကအရင်နှိပ်ပြီးတော့လွှတ်လိုက်ပြီးွားတော့မှနောက်စလုံးတစ်လုံးကိုထပ်နှိပ်ရမှာဟ
ဟုတ်တယ်နော်အဲ့ဆိုရင်အခုရိုက်ပြအခုပါဠိလေးတစ်ကြောင်းနှစ်ကြောင်းအဆင့်လေးတစ်ကြောင်းနှစ်ကြောင်းရိုက်ပြမယ်နော်အဲ့ဆိုရင်ဆိုကြပါစို့မဟိုအချိန်ပြုတ်တရာတွေရဆိုလို့ရှင်အထောအခရတင်ညာတော့ပေါ့အထောဆိုရင်အပြီးတော့မှတဝေထိုးတာဝန်ဘူးတာဝန်ဘူးရဲ့အောက်မှာထဆင်သူဆင့်ချင်တာထဆင်သူဆင့်ချင်တော့ shift f ကိုအရင်နှိပ်မယ် plus sign လေးဝင်သွားပြီအခါကျရင်လက်ကလုံးဝလွှတ်ထားလိုက်ရပြီเนาะ shift f နှိပ်လိုက်တာဒီ plus sign ကိုဝင်ချင်လို့နှိပ်လိုက်တာပြီးတော့မှထဆင်သူလေးကိုရိုက်လိုက်တယ်ဆိုရင်အောက်ကိုရောက်သွားပြီထဆင်သူကဟုတ်ပြီเนาะအဆင့်လေးအနေနဲ့ at all ဟုတ်ပြီနောက်ပြီးတော့ akara ဆိုတော့အရေကာကြီးရေခါခွေးကိုမလုပ်တော့မှာတော့ဆိုရင်အောက်ကိုချတော့မှာဒါဆိုရင်ခါခွေးကိုအောက်မချခင်မှာ shift f နှိပ်တယ်ပြီးတော့မှခါခွေးရေးလိုက်တယ်ဟုတ်ပြီနော်ပြီးတော့မှအခရာရာခေါက်ဆက်ရိုက်တာနဲ့ခါခွေးပဲရောက်သွားတော့ဆိုရင်အောက်ချပါပြီဟုတ်ပြီနော်အဲ့တော့တင်ညာတော့ဟုတ်ပြီနော်တင်ညာတော့နောက်တစ်ခါအခရာဆိုတော့အခရာဆိုဒီတိုင်းပဲတူတူပဲအရဲကာကြီးခါခွေးကိုအောက်ချချင်တော့ခါခွေးအောက်ကိုမချခင်မှာ shift f နှိပ်မယ် shift f ကိုအရင်နှိပ်လိုက်တယ် plus sign လေးဝင်သွားပြီဆိုတော့မှခါခွေးလို့နှိပ်လိုက်တယ် akara ပါဟုတ်ပြီနော်ဒယောအဲ့ရ A ကိုပြောင်းနေတာเนาะအခရာ A ဒီဟွာလေးဖြစ်ပါတယ်အာ calibrate လေးဟုတ်ပြီเนาะ calibrate လေး P ရဲ့ beta လေးက A ကစက်တာတာဝင်းဘူးကိုအောက်ချချင်တာဟုတ်ပြီเนาะစက်တာမှာတာဝင်းဘူးနှလုံးဆင့်မယ်တာဝင်းဘူးနှလုံးဆင့်မယ်ဆိုတော့နောက်တစ်လုံးတာဝင်းဘူးမဆင့်ခင်မှာ shift f နှိပ်တယ် plus sign လေးဝင်သွားတယ်ပြီးတော့မှတာဝင်းဘူးရေးလိုက်တယ်စက်တာလီတန်ဟုတ်ပြီเนาะပြီးတော့ရင်အထောဒန္တာတရာအထဟုတ်ပြီနော်အော် sorry တထောတာဝင်းဘူးတဝေထိုးတာဝင်းဘူးအဲ့ဒီတာဝင်းဘူးရဲ့အောက်မှာထဆင်သူဆင့်ချင်တာထဆင်သူဆင့်ချင်တော့အဆင့်ထဆင်သူလေးမရခင်မှာ shift f ကလေးနှိပ်တယ်ထဆင်သူရိုက်လိုက်တယ်ဒါဆိုထဆင်သူအောက်ကျသွားပြီပြီးတော့မှအတထောဒန္တာဒန္တာဒန္တာမှာနားငယ်ရဲ့အောက်မှာမလုပ်ချင်တာတော့ဆိုရင်တာဝင်းဘူးလေးဆင့်ချင်တာဆိုတော့တာဝင်းဘူးအစင်မရခင်မှာနားငယ်အောက်ကိုအစင်ချကြတာဆိုတော့ shift f နှိပ်တယ် plus sign လေးဝင်သွားပြီเนาะအဲ့တော့မှတာဝင်းဘူးလေးရိုက်လိုက်တယ်ဟုတ်ပြီเนาะရေးချထည့်လိုက်တာ ਨੇ ဒန်တာဟုတ်ပြီเนาะတရာအထာအထာအထာဆိုတော့အဲ့ဒီမှာထဝံပဲဒီဘာလို့ဆိုရင်လဲချိတ်ပါတယ်အထာဖြစ်မယ်အဲ့တော့လဲချိတ်ပါတဲ့ထဝံပဲရိုက်တိုင်းမှာအမြဲတမ်းကိုကသိရမှာဒီလဲချိတ်ပါတဲ့ထဝံပဲဆိုတာဒီတာတလင်းချိတ်ရဲ့အောက်မှာထဝံပဲလေးဆင့်ထားတာဒါဆိုရင်တာတလင်းချိတ်ကိုအရင်ရိုက်ရမယ်ပြီးတော့မှထဝံပဲကိုအောက်ချရမှာဟုတ်ပြီနော်ဒါဆိုရင်တာတလင်းချိတ်ရမယ်တာတလင်းချိတ်ဆိုတော့ shift နဲ့3နဲ့နှိပ်တယ်ဟုတ်ပြီနော်အဲ့ဒါ head sign လေး shift နဲ့3နဲ့နှိပ်လိုက်တော့တာတလင်းချိတ်လေးပေါ်လာပြီအခါကျတော့မှသူ့ရဲ့အဆင့်အောက်မှာထဝံပဲဆင့်တော့မယ်ဆိုတော့မဆင့်ခင်မှာဘာလုပ်မလို့ shift f နှိပ်မယ် plus sign လေးဝင်သွားတယ်ပြီးတော့မှထဝံပဲကိုရိုက်မယ်ထဝံပဲဒီ h အကြီးထိုင်လိုက်တယ် and space ပေါ်လိုက်တော့ enter ခလိုက်တာ ਨੇ လက်ချိတ်ကလေးပြောင်းလာတာတွေ့ရလိမ့်မယ်ဒါဆိုရင် at နော် lahu mat တာ lahu mat ဟုတ်ပြီเนาะတာဝင်းဘူးတာဝင်းဘူးကိုဆင့်ကျင်တော့ shift f နှိပ်မယ်တာဝင်းဘူးရေးချတယောဟုတ်ပြီเนาะ rat တာ okay တာအကြီးဟုတ်ပြီเนาะတာအကြီးဟာကီးတစ်ခုဖြစ်ပါတယ်အဲ့ဒါအာဘာတော့ဆိုတဲ့အခါကျ O အကြီးเนาะအဲ့ဒါဟာဗမာကြည့်လိုက်ရင်ရမလို့ဆိုရင်ဒီမှာ keyboard ရှိတယ်เนาะဒီ keyboard ရှိရဲ့ဒီမှာကြည့်လိုက် O အကြီးဆိုရင်ဒါတအကြီးကိုပြောတာဖြစ်မယ်နာ P အကြီးဆိုရင်ဒါနာကြီးအဲ့ဒါဆိုရင် E O ဟုတ်ပြီเนาะအဲ့မှာဇာမြင်ဆွဲဒါလေးဒီ E ဆိုရင် E အကြီးအဲ့လိုမျိုးလေးနေเนาะတယောရတ္တရတ္တလဟုမတ္တတယောရတ္တနောက် E ညေဒီကဒါလေးတရားတော့လွယ်မယ်ညာကြီးเนาะအဲ့ဒါညာကြီးနဲ့ညာကလေးနဲ့လည်းမတူเนาะဒီကเนาะနောက်တစ်ခုကတေတာဘင်းစနာဘာလက်ချရာပင်ဟုတ်ပြီเนาะအဲ့ဒီမှာဘင်းစနာကအဲ့ဒီမှာအခေယဥမဟုတ်ဘူးเนาะ
ဟုတ်တယ်เนาะအဲ့ခါအူမဟုတ်ဘူးเนาะညာကလေးရဲ့အောက်မှာဘာလုပ်ထားတာတော့ဆိုရင်ဇာခွဲဆင်ထားတာဒါဆိုရင်ညာကလေးကိုရိုက်မယ်အဲ့ခါအူဒီ u အကြီးเนาะညာကလေးဒီ n အကြီးဖြစ်ပါတယ်ဒါမှညာကလေးဆော့ဆော့ကရိုက်လိုက်တာကအဲ့ခါအူဒါဒီအဲ့ခါအူအဲ့ခါအူဟုတ်ပြီเนาะအဲ့ခါအူခီးအနေနဲ့ဆိုရင် u အကြီးကိုရိုက်တာဖြစ်တယ်ဟုတ်ပြီเนาะအခုဘင်းစနာကအခေယဥအောက်မှာဇာခွဲဆင်ထားတာမဟုတ်ဘူးညာကလေးအောက်မှာဇာခွဲဆင်ထားတာဆိုညာကလေးဒီ NG ဖြစ်ပါတယ် NG ပြီးတော့မှအဆင့်ရိုက်တော့ shift f ဇာခွဲလေးရိုက်လိုက်တယ်ဟုတ်ပြီနော်ဘင်းအဲဘင်းစနာတေတာဘင်းစနာဟုတ်နော်အဲ့ကီကာရက်တာလေးတွေကအဲ့မားတက်တာလေးတွေပေါ့နော်ဆော့ဆော့ဟာပြောထားသလိုမျိုးအခေယဥနဲ့ညာကလေးနဲ့မားတက်တယ်ဆိုတာလေးတွေပေါ့နော်အဲ့ဆိုအဲ့မှာအခေယဥရဲ့အောက်မှာသွားပြီးတော့ဇာခွဲဆင်းလိုက်ကိုလိုချင်တဲ့ percent ထွက်လာမှာမဟုတ်တော့ဘူးလေးလှလာမှာမဟုတ်တော့ဘူးနော်နောက်ဝက်ကပင်စပင်စတော့မန်တာအဲ့ဒါလေးတွေဆက်ရိုက်တယ်မလားရိုက်ပြမလားဒီကျေရှင်းရှင်းလိုက်တာတော်လိုက်တာတန်တီးတွေကို combine နေဘုံဘုံပဲရိုက်ပြနေရတာเนาะအဲနောက်တစ်ပတ်ကျရင်တော့အကုန်လုံးဒီပါဠိတွေကဟာတွေရိုက်ခိုင်းရမယ်တဲ့အဲ့ဒီကျဟိုသမီးမေးချင်လို့ပါကျော်ကိုကတပတ်တဲ့ကတပတ်လက်တာကိုနှိပ်ထားပြီးတော့ဒီကျစလုံးကိုရိုက်တာလေမပြောင်းဒီကျ font မှားနေတာလားမသိ capital letter ကိုနှိပ်ထားရမှာမဟုတ်shift of go နှိပ်ကပ်လောက်မင်းလေးဖွင့်ထားသလားကပ်လောက်မင်းဖွင့်ထားရင်တော့မရအောင်เนาะအဲ့ဒါလေးကိုပိတ်ထားရမယ်ကပ်လောက်မင်းเนี่ย तू อ่ะအခု english လို့အရင်ရိုက်ပြမယ်เนาะအခုဒါအခု english ဆောင် keyboard ပြောင်းထားတယ်ဆိုရင်အခုဒီတိုင်းမဲ့ a လို့နှိပ်လိုက်တယ်ဆိုရင် small a ပဲထွက်တယ်ကပ်လောက်မင်းဖွင့်ထားတယ်အခု keyboard မှာ emon keyboard မှာကပ်လောက်မင်းဖွင့်ထားတယ်အဲ့ဒီချိန်မှာ a လို့ရိုက်လိုက်တော့ capital a ထွက်တယ်အဲ့တော့ကပ်လောက်မင်းဖွင့်ထားတာကိုကမေ့ပြီးတော့AG လိုချင်တယ်ဆိုပြီးတော့ shift နဲ့ a နဲ့တွဲနှိပ်လိုက်တာဟုတ်ပြီเนาะ shift နဲ့ a နဲ့တွဲနှိပ်လိုက်တဲ့အချိန်မှာဘာပဲထွက်လာတော့ဆိုရင် a အသေးပဲပြန်ထွက်သွားတယ်ပြောင်းပြန်ထွက်သွားတယ်အဲ့ဆိုကိုကညမစာတွေရိုက်တဲ့အခါမှာသတိထားရမယ် cap lock မီးဖွင့်ထားသလားဆိုတာကိုသတိထားရမယ်အခုဒီမှာ shift f နှိပ်လိုက်တာ ਨੇ shift နဲ့ f နဲ့နှိပ်လိုက်တာ ਨੇ f အကြီး capital f အကြီးပေါ်တယ်ဟုတ်ပြီနော် capital f အကြီးပေါ်တယ် capital m ဖွင့်ထားတဲ့အချိန်မှာ shift f နှိပ်လိုက်ရင် f အသေးဖြစ်သွားတယ်အဲ့ဒါလေးတစ်ချက်ပြန်ဆက်ရပါမယ်ဟုတ်ပြီနော်ပုံမှန်အဖြစ်ဆိုလို့ရှိရင်နော်ပုံမှန်အဖြစ်ဆိုလို့ရှိရင် font လည်းမှန်တယ် keyboard ကလည်းပြည်ထောင်စု mm မှန်တယ်ဆိုလို့ရှိရင်နော်မမှားနိုင်ဟုတ်ကဲ့ပါဆင်ဟုတ်ကျေးဇူးတင်ပါတယ်ဆင်နောက်တစ်ခါဝက်ကနော်၄-၅ကြောင်းလောက်ဆက်ရိုက်ပြလိုက်ပါ။ဟုတ်ကိုဖက်ပါကိုရိုက်ဖို့ရာအစင်ပြေဖို့ရာအတွက်နော်။ဝါလုံးဆိုတော့ w အကြီးရိုက်မယ်။ပြီးတော့ဂငယ်ပြီးရင်ဂငယ်ကိုအောက်ချချင်တာနော်။ shift up ပဲရိုးရိုးဒီဂငယ်ပဲဂငယ်ကီကိုပဲပြန်ရိုက်မယ်။ရေးချရိုက်လိုက်တာနဲ့ဒါဘာဖြစ်သွားမှာတော့ဆိုတဲ့အခါကျရင်ဝက်ကဟုတ်ပြီနော်။ဝက်ကအဲ့တော့ချက်ချင်းမပြောင်းသေးလို့ရှိရင်လေဒီဘုတ်ကနေပြီးတော့ enter key ကိုတော့လကောင်းသို့မဟုတ် space key ကိုတော့လကောင်းပြောင်းကြည့်လို့ရပါတယ်နှိပ်ကြည့်လိုက်ရင်သူအဲ့ထားဆိုရင်ဟိုကချက်ချင်းဟို auto correct အနေနဲ့သူပြင်ပေးသွားတာတွေ့ရလိမ့်မယ်ပြီးတော့မှကိုလိုချင်တဲ့ insertion point ကိုပြန်ချပြီးတော့ရိုက်စရာရှိတဲ့စာကိုဆက်ရိုက်ပေါ့နော်အဲ့လိုမျိုးပင်စပင်စတော့ mentor အဲ့ဒါပင်စကလည်းအဲ့ဒီမှာလည်းပဲအခေယဥနဲ့သွားမရိုက်မိစေနဲ့ပေါ့နော်။ဒါကြောင့်ဆော့ဆော့ကပြောခဲ့သလိုပဲဒါဆိုရင်အခေယဥအဲ့ဒီမှာတကယ်တော့ပင်စဆိုတာညာကလေးရဲ့အောက်မှာမှစာလုံးဆင်ထားတာဟုတ်တယ်နော်ပင်စအဲ့ဆိုရင်မပြောင်းသေးဘူးနော်အခုမပြောင်းသေးပေမဲ့ဟိုစိတ်မပုံနဲ့ဆက်ရိုက်သွားမယ်ပြီးတော့မှ enter ခောက်ကြည့်လိုက်မယ်နော်ပင်စတော့ mentor enter ခောက်ကြည့်လိုက်ရင်အကုန်ပြောင်းသွားပြီဟုတ်ပြီနော်အနာခေါက်ချလိုက်တာနဲ့သူပြောင်းသွားတာတွေ့ရလိမ့်မယ်ချက်ချင်းမပြောင်းခဲ့ရင်စိတ်မပူနဲ့ပေါ့နော်ကိုရိုက်တာမှန်ဖို့ပဲလိုတာမှန်ဖို့ပဲလိုတာအဲဆိုရင် enter ခေါက်ချလိုက်တဲ့ space ပုတ်လိုက်လို့တောင်မှမပြောင်းသေးဘူးဆိုရင်တော့ဒါတိချရဲမှားနေလို့ပဲအဲ့ဒါလိုပြောင်းသွားရမယ်ဆိုရင်ဒါမှန်သွားပြီပေါ့နော်ဒီကွာ n e အခရာ e နော်အခရာ e ဒီ capital e ဖြစ်တယ်နော်အဲ့လိုပုံစံမျိုးကာကြီးနှလုံးဆင်ထားတာမဟုတ်ဘူးနော်
တော့တီတီဒါဆိုရင်ရိုက်တတ်မလားရိုက်လို့ရလောက်ပြီ ਨੇ ထင်ပါတယ်เนาะဒီလောက်လောက်ဆိုရင်စူးစမ်းပြီးတော့ရိုက်ကြည့်စီထင်ပါတယ်အဲ့တော့ဆိုရင်ဒါတီတီအင်္ဂလိပ်ကပ်ပီတာ E ကိုပြောတာနောက်ဘာရှိမလို့ဆိုရင်အီတီတန်ဒီကပ်ပီပထမဂန်ထောပထမဂန်ထောမှာကြည့်ကြည့်လိုက်เนาะကာကြီးတွေ့လားအဘိနောကာကြီးတွေထိုးနာကြီးနာကြီးရဲ့အောက်မှာဓာရင်ကောက်ကလေးထဲဆင့်ကျင်တာဟုတ်ပြီနော်နာကြီးရဲ့အောက်မှာဓာရင်ကောက်ကလေးဆင့်ကျင်တဲ့ခါကျရင်အစစ်မရခင် shift f နေမယ်ဒီလိုပလဆိုင်းလေးဝင်သွားပြီဆိုတော့မှဓာရင်ကောက်ဒီ exclamation mark ကလေးရေးချထည့်လိုက်တယ်ဆိုရင်ဒါ can do ဆိုပြီးတော့ဖြစ်သွားပြီတော့ဆိုရင်ဖြစ်သွားပြီနော်အဲ့ဒါလောက်ဆိုရင်တော့ရိုက်တတ်ပြီထင်ပါတယ်အဲ့ဆိုရင်အခုမြန်မာစာရိုက်တဲ့အခါမှာရိုးရိုးဒီလိုမြန်မာစာလည်းရိုက်စီချင်တယ်ဒီလိုပါးစင်စာလုံးတွေကိုလည်းပဲဟိုဒီပြည်ထောင်စုနဲ့ကိုရိုက်စီချင်ပါတယ်ဟိုစူးစမ်းပြီးတော့ရိုက်စီချင်တယ်စင်ပြေကျလိမ့်မယ်လို့တော့ထင်ပါတယ်အဓိကလေ့ကျင့်မှုလိုပါတယ်နော်လေ့ကျင့်လိုက်ရင်နှစ်ပတ်သုံးပတ်လောက်နာနာလေးလေ့ကျင့်လိုက်တယ်ဟေးဆိုရင်တော့ဒါလေးอย่ายัดออกมาป่ะငိမ့်တုတ်သွားကြတာပဲမြန်မာစာရိုက်ခိုင်းမှာဆိုလို့လားမသိဘူးတော့200လမ်းပြီတိချေည400ညညကလေးလားညကလေးက n a g n a g โอเคโอเคเนาะ n a g ညကလေးဆိုရင်ဒီလို6တောင်းအရှိကြီးပါရယ်เนาะညကြီးကြတော့ဒီလိုမျိုးညကြီးဆိုတာညကလေးနှလုံးဆင်ထားတာမလို့နောက်ထပ်6တောင်းတစ်ခုထပ်တက်ဆရာမလို့တော့တာလေเนาะအဲ့လိုပုံစံနဲ့ကဲကျိုးသားပြီးတော့ရိုက်ကြပါအဲ့ဒါဆိုရင်ရိုက်မရိုက်ကလေးကိုဘယ်လိုသိရမှာရောရှင်တိကျဒီမှာလေးဒီသမီးတို့ချက်ပေါင်းမှလေရှာရိုက်လိုက်တော့စားတဲ့မြမဖောက်မပေါ်ဘူးတိကျဟုတ်ပြီဒီ check မှာစာရိုက်တဲ့အခါမှာ၄တောင်းအတုံးနေကြီးပဲဖြစ်နေတာလားအဲ့ဒါမဟုတ်ဘူးဒီ check ဘလို့ပြောမှာလားဟိုလိုမျိုးညမဖောက်တော့ပေါ်ရဲ့ဒီ check ဟိုလိုမျိုးမင်္ဂလာပါလို့ရိုက်လို့ရှင်လေးရိုက်မရဘူးဖြစ်နေရဒီ check ဘာတွေပေါ်နေတော့သမီးဟိုလိုမျိုးဟိုလိုမျိုးဇော်ကြီးလိုမျိုးဖောက်နေပဲပေါ်နေရဒီ check ဒီအပေါ်ကသူများရေးထားတဲ့စာရင်လည်းဖတ်လို့မရဘူးအရာဟုတ်တယ်ချင်းသမီးဆက်ထဲမှာကီးမဲချစ်ကောထည့်ထားပြီးသားရှိလားဟုတ်မနေ့ကထည့်လိုက်ပြီတချင်ဟုတ်ကီးမဲငေါရှိနေသလားမသိဘူးအဲ့ဒါဆိုရင်နှစ်ခုမရှိဘဲနဲ့လေအကယ်၍သမီးဟိုဟာထဲမှာသားကြည့်လိုက်ဒါ APP ဝင်းဆက်ထဲမှာသားကြည့်လိုက်ပြီးတော့ကီးမဲနေရောကီးမဲချစ်တွေရောနှစ်ခုစလုံးရှိနေခဲ့တယ်ဟေးဆိုရင်ကီးမဲကိုဖြုတ်ချပလား ending song လောက်ချပလားဟုတ်ဘယ်လိုဖြုတ်ချမှာတော့တချင်โอเคဒီကနေသွားလိုက် run window နဲ့ r key လေးနဲ့နှိပ်လိုက် keyboard ကနေ window နဲ့ r key လေးနဲ့နှိပ်လိုက်နှိပ်လိုက်တဲ့ခါကျရင်ဒီလို run box လေးကျလာတယ်ကျလာတဲ့ခါကျရင် appwiz.cpl လို့ရိုက်လိုက် app ဟုတ်နော်ပြီးရင် enter ကောက်ချလိုက်မယ်အဲ့နောက်ကြောက်ကြလိုက်ရင်ဒီမှာ programs and features ဆိုပြီးတော့ကြလာလိမ့်မယ်အဲ့ဒီမှာသမီးရှာကြည့်လိုက်ဒီမှာဒီချက်ဆက်မှာ key magic တခုတော့တင်ထားပြီးသားပဲအဲ့ဆိုရင် key man ရှိနေသလားရှာကြည့်ပြီးတော့ key man ရှိနေခဲ့တယ်ဆိုရင် double click နှိပ်ပြီးတော့ uninstall လုပ်ချလိုက်ဒီလားသမီးဟုတ်ဒီချက်ဟုတ်ဟုတ်ဒီချက်ဟုတ်ဒါမှမဟုတ်လို့ရှိရင်လည်းအဲ့ဒီမှာ right click နှိပ်ပြီးတော့ uninstall လို့ပြောချလိုက်နော်ဟုတ်ဒီဟုတ်ဒီချက်ဟုတ်ဟုတ်ကဲ့ဟုတ်ဒီချက်အဲ့ဒါလေးတစ်ချက် try ကြည့်ကြည့်မရရင်တော့နောက်တစ်ခု try ကြည့်ရမှာပေါ့နော်ဟုတ်ဟုတ်ဒီချက်ဟုတ်ဒီချက်ခုန APP ဒီချက်သဘောမှတ်ပြီလို့ဒီချက်ဥပ္ပတ်နေရအာဟာ appwiz.cpl .cpl နော်တမီးဟုတ်ကဲ့ရှင်ဟုတ်ဒီချက်နော်အဲဟုတ်ကဲ့ရှင် appwiz.cpl နော်အဲ့ဒါကိုလာဟုတ်တယ်ချက် brand box လေးပေါ့နော် brand box လေးရနေခေါ်ချအဲ့လိုဆိုဟုတ်တယ်ချက်အဲ့ဒါ
အဲ့ဒါ application ဝင်ဆက်ကတမိကွန်ပျူတာထဲမှာထည့်ထားသည်မ installation လုပ်ထားသည်မ application တွေအကုန်လုံးအဲ့ကနေတော့ကြည့်လို့ရတယ်မလိုအပ်တဲ့ application တွေရှင်အဲ့ကနေ right click နှိပ်ပြီး uninstall လုပ်ချပလိုက်ပေါ့ဟိုကိုလည်းမသုံးဘူးဟို space တွေအရင်ယူနေတယ်ဟဲ့ဆိုရင်တော့ကိုလည်းမသုံးဖြစ်ဘူးဆိုရင်အဲ့ဒီ application တွေအကုန် uninstall လုပ်ချပလိုက်ပေါ့မကိုမသုံးတဲ့ application တွေမဟုတ်ရင်ဆက်ထည့်ထည့်ထားပြီးလေးကန်နေရောလीနော်ဟုတ်တယ်ကြာဟုတ်ကဲ့ရှင်ဟုတ်အဲ့ဒါဆိုရင်မြန်မာစာလေးကိုကြိုးစားပြီးရိုက်ကြည့်စေချင်တယ်။မနေ့တုန်းကအီမွန်ကတနင်္သာရီတနင်္သာရီများကို PDF ဖိုင်လေးနှစ်ခု share ပေးထားတာရှိတယ်။ကြပြလေးရဲ့ဟုတ်ပြီနော်။ဘေဒါလန်ဆရာစော်ကြီးရဲ့ဘေဒါလန်ဆိုတဲ့အဲဘေဒါလန်ဆိုတဲ့ကြပြစာအုပ်လေးရဲ့မောင်ချောနယ်ရဲ့ကြပြငါးပုတ်ရဲ့ပေါ့နော်။အဲ့ဒါလေးကိုရိုက်ပြီးတော့ဘလောက်တရားမြန်မာစာရိုက်နိုင်လဲလို့လည်းသိချင်တယ်လေနော်။အခုမတင်ပါနဲ့哦အခုမဖို့ပါနဲ့哦အခုကမနေ့ပြန်มาလဲ PowerPoint က presentation ကလုံးတင်းသလောက်လုံးကြရအောင်มาဆိုတော့ခါကြတော့လေးเนาะဟုတ်ပြီเนาะအဲ့ဒါဆိုရင်ရှေ့တစ်ပတ်ပေါ့ရှေ့တစ်ပတ်အင်္ဂါနေ့လောက်သို့မဟုတ်လို့ရှိရင်လည်းပုတ်တဟူးနေ့လောက်နောက်ဆုံးထားပြီးတော့နောက်ဆုံးထားပြီးတော့မြန်မာစာပေါ့မြန်မာစာလေးရိုက်ထားတာလေးကို file လေးများ attach လုပ်ပေးလို့ရမလားရှင်ကျူစာပြီးတော့လုပ်ပေးမယ်23ရက်နေ့လောက်ပေါ့နန်ရှိတပတ်23ရက်နေ့လောက်ကိုနောက်ဆုံးထားပြီးတော့ Microsoft Word နဲ့ရိုက်ပြီးဟုတ်ပြီနော် Microsoft Word နဲ့ရိုက်ပြီးနော် Microsoft Word နဲ့ရိုက်ပြီးပြီးတော့ရင် file ကဘယ် file ကိုဦးစားပေးပြီးရိုက်စေချင်တော့ဆိုရင်ဒီမောင်ချောနယ်ရဲ့ယထာဆိုတဲ့ကြံပြလေးပေးထားရလေဟုတ်တယ်နော် PDF file လေးဖတ်မိလားရှင်ပြီပါလေအဲ့ဒါတွေ့ထားပါဒီမှာ file အောက်မှာရှိရယ်နော် files အောက်မှာရှိရယ်ဒီမှာနော်ဒီ PDF file လေးအဲ့ဒီ PDF file လေးကိုဖွင့်ပြီးတော့အဲ့ဒီထဲမှာပါတဲ့ကြံပြလေးတွေကိုရိုက်နိုင်သလားရိုက်ပါအကုန်လုံးအပီးထိမဖြစ်မနေရိုက်ပေးရမယ်လို့တော့မဟုတ်ပါဘူးဟုတ်ပြီနော်ဘလောက်ထိရိုက်နိုင်တယ်လဲဆိုတာကိုသိချင်တာဖြစ်တဲ့အတွက်ကြောင့်ပါလေနော်အဲ့ဒါလေးကိုရိုက်ပေးစေလိုပါတယ်ရိုက်ပြီးတော့ email စီကိုပဲ email ပဲပို့ပေးပါဟုတ်ပြီနော်ဒါမှ email ရလဲအမြဲတမ်း apply လုပ်ဖြစ်နေလိမ့်မှာနော်ဒါဆို outlook ကလည်းပို့ရမလားချင်ရှင် outlook ကပဲပို့ရမလားဟုတ်ကဲ့ outlook ကပဲပို့ပေးပါရှင်တချင်ချင်ဟုတ်ဟုတ်သူ PG 17တုတ်ကရိုက်เสียရှိလို့ဒီချင်အဲ့ဒါဆိုအဲ့ PG 17တုတ်ရိုက်တာပဲပို့လို့ရလားချင်ရတာပေါ့ရတာပေါ့ဟုတ်ကဲ့ချင်ဟုတ်ကဲ့ချင်တန်တဲ့သူတွေရော PG 17တုတ်ရိုက်ချင်လားရိုက်ချင်ပါဘူးမမို့ရိုက်ပေးလိုက်ပါတယောက်တတုပ်စီလောက်ရိုက်လိုက်ပေါ့အဲ့ဒါဆိုမမို့အစားနေဆုံးနေပြရတာမမို့ကုတင်ပေးလိုက်မယ်လေဆရာမမအဲကိုအောင်ကလည်းတော့တကယ်ပဲသူများပြောအမိုက်ကပြောမလားလို့မမိုးကရိုက်မယ်ဆိုတာကိုလွှတ်ထားလိုက်တာမဟုတ်ဘူးကိုကလည်းနာသူရိုက်ပြီးသွားပြီဆိုတော့မအိမ်မွန် Google ကနေရှာပြပြီးတော့ copy paste လုပ်ရမလို့ပါဘူးဟုတ်ပါပြီအဲဆိုရင်မနေ့ပြန်မှာဟုတ်ပြီနော် presentation ပြုလုပ်ပေးကြမဲ့သူတွေကို appreciate လုပ်ပြီးတော့အိမ်မွန်ကအိမ်မွန်တို့ကနားထောင်ချင်ပါတယ်ဟုတ်ပြီနော်အမရှင်ဟုတ်အမ screen share နည်းလေးရောပြောပြထားပေးပါအောင်ဆင်မပြောပြပေးမှာပေါ့ပြောပြပေးမှာပေါ့ screen share တာအခုဒီမှာ team meeting ထဲမှာမြင်နေတယ်မှတ်လားလူတွေအကုန်လုံးလေတွေ့ပါတယ်ဟုတ်ကဲ့ဒီချက်အာဒီ screen မြင်ရအဲ့ဒီမှာ screen share ချင်ဒီ leave button လေးရှိရတွေ့လားဟာလေကို meeting တွေကနေထွက်ချင်လို့ရှိရင်ဒီ leave button လေးမှာနှိပ်လိုက်တယ်မဟုတ်လားအဲ့ဒီ leave button လေးရဲ့ဘယ်ပေးမှာအခုဆိုရင်ဒီမှာ screen share ထားတာဆိုတော့ဒီမှာ share option မှာ cross လေးဖြစ်နေပြီ hide လို့ပြောတယ်လေ hide share options လို့ဖြစ်နေရတွေ့လားဟုတ်ပြီနော်အဲဒါအင်းတို့ screen share ထားတာမလို့ကိုကမနေ့ပြန် screen share တော့မလို့ဆိုရင်အဲ့ဒီ leave ရဲ့ဒီ share options လေးမှာ click နှိပ်လိုက်နော်အဲ့လိုလေ click နှိပ်လိုက်တဲ့အခါကြားလို့ရှိလို့ရှိရင် click နှိပ်လိုက်တဲ့အခါကြားလို့ရှိရင်မြင်ရမလဲဆိုရင်မြင်ရမဲ့ပုံစံလေးကိုပြပါမယ်
အဲ့ဒီမှာ share options လေးကိုနှိပ်လိုက်ပြီဆိုတာနဲ့ဘာလေးမြင်ရမလို့ဆိုတဲ့အခါကျရင်အဲ share ဒီ share option လေးအခုမြင်ရတယ်နော် share options လေးဒီ leave button ရဲ့ဘေးရဒီ share options လေးကိုနှိပ်လိုက်ပြီဆိုတာနဲ့ဒီအောက်မှာ include computer sound ဆိုတာလေးတွေ့လိမ့်မယ်အဲ့ဒီရဲ့အောက်မှာ desktop ရဲ့ window ရဲ့ဆိုပြီးဒီလိုတွေ့လိမ့်မယ်တွေ့လားမသိဘူးဒီလိုလေးတွေ့ပါတယ်တွေ့ပါတယ်ရှင်အဲ့ဒီလိုလေးတွေ့တဲ့အခါကျရင်ဟောပြီဒီမှာ desktop ရဲ့အောက်မှာ screen hash 1ဆိုတာတွေ့လိမ့်မယ်နော်အဲ့တော့အဲ့ဒီ screen hash 1ဆိုတာလေးကိုကလစ်နှိပ်လိုက်ပြီးဆိုတဲ့အခါကျရင်ကိုယ့်ရဲ့ monitor screen မှာလေ boundary တွေမှာအခုဆိုရင်ဒီမှာအနီရောင်၄တောက်ပေါက်လေးဝင်နေတယ်တွေ့လားအင်းမွန်ရဲ့ desktop မှာလေအနီရောင်၄တောက်ပေါက်လေးဝင်နေတယ်မမြင်ရအောင်နဲ့ထင်ပါတယ်လေအဲ့ဒါဆိုရင်တော့ဟုတ်ပြီနော်အဲ့ဆိုကိုယ့်ရဲ့ screen ကိုကြည့်လိုက်ရင်ကိုယ့်ရဲ့ screen boundary မှာ monitor boundary မှာလေအနီရောင်လေးတောင် screen ကြီးဝင်သွားလိမ့်မယ်အဲ့ဒါဆိုရင် screen share is okay အောင်မြင်တယ်ပေါ့နော်အဲ့လိုပုံစံလေးဖြစ်ပါတယ်နော်အဲ့တော့ဒီ share options လေးမှာနှိပ်လိုက်မယ်နှိပ်လိုက်တာနဲ့ဒီအောက်ခြေလေးကိုလှမ်းကြည့်လိုက်ရင်ဒီလိုလေးမြင်ရလိမ့်မယ်အဲ့ဒီလိုမြင်ရတဲ့အချိန်မှာဒီလိုမြင်ရတဲ့အချိန်မှာဒီမှာ desktop အောက်က screen hash 1ဆိုတာလေးကိုအော်ရွေးပေးလိုက်မယ် desktop အောက်က screen hash 1ဆိုတာလေးကိုရွေးလိုက်တယ်ဆိုရင်ဒါရပြီဟုတ်ကြမဲ့ PowerPoint ကိုရင်ဖွင့်ထားမှာပေါ့အဲ့လိုလား share အဲ desktop share လိုက်လို့ရှိရင်ကိုပြီးမှ desktop share လုပ်ပြီးတော့မှကိုဘာသာကို PowerPoint ဖွင့်ရင်အဲ desktop မှာဖွင့်သမျှ application တွေအကုန်မြင်နေရမှာအဲ့တော့ window ကိုတသက် window share လုပ်တဲ့အခါကျတော့မှဒီလို window share လုပ်တဲ့အခါကျတော့မှဒီမှာကိုဖွင့်ထားတဲ့ PowerPoint ဆိုရင် PowerPoint ကိုရွေးပေးရမှာပေါ့အဲ့ဒါကကျတော့နည်းနည်းပြဿနာပါတော့ဆိုရင် PowerPoint က presentation mode ကိုမပြောင်းသေးရင်မမြင်ရတာတို့ဘာလို့ဖြစ်တတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ desktop ကိုပဲ share လိုက်တာပို့ပြီးတော့ပဲကူတယ်ဘလို့မှမလွဲတော့ဘူးအဲ့လိုပုံစံမျိုးဟုတ်ပြီနော်အဲ့တော့ desktop share ပြီးသွားတော့မှကိုပြချင်တဲ့ PowerPoint ဖိုင်အောင်ဖွင့် presentation ပြလဲအဲဆိုရင်အဆင်ပြေသွား desktop မှာကို movement လောက်တည်းများအကုန်လုံးကိုမြင်ရမှာပဲအဲ့လိုကြားမလားအာမနေ့ကညမမနေ့ကအဆင်ပြေပြေပေါ့မပြေတော့လဲအဲ့ညမဒီချက်တင်ပေါ့ပြေပါတယ်ပြေမှာပါပြေမှာပါဟုတ်ပြီနော်အာနောက်တစ်ခုအခုတော့မတင်းဆိုးနဲ့ထင်တယ် screen share လိုက်တာဟုတ်လားဟုတ်ချင် okay အဆင်ပြေပါရမတင်းဆိုးမနဲ့ပြန် presentation ပြပေးမလားပြမမနဲ့ပြန် presentation ပြမှာနော်ဒီနေ့လူ26ယောက်ရှိရယ်ပုံမှန်ဆို32ယောက်ရှိတယ်ဒီနေ့ဒီမှာ record ယူထားမှာအဲ့ဟာ26ယောက်ကပြက်လို့ရှင်အိမ်လိုက်လာမှာဒီချိန်ဒီချက်တစ်ခုလောက်မေးတင်လို့ ဟုတ်မေးပါရှင့်ဟော photo error ကလေဟော online မှာ online မှာကြာမရဘူးဖြစ်နေပါ point မှာလေအော်ဟိုဟာမှာ office.com နဲ့မှာလားဟုတ်တယ်ဟုတ်တယ်မရအောင်မရအောင်အော်ဟုတ်နောက်တစ်ခုတချို့ဟာတွေက online မှာရတဲ့ဟာတွေကတချို့ online မှာရတဲ့ဟာတွေက offline မှာမရ offline မှာရတာတွေက online မှာမရအောင်အဲ့လိုမျိုးလေးတွေရှိတယ်ဟုတ်တယ်อ๋อโอเคရှင်နောက်တစ်ခုอ่ะจ๋าจ๋าว่านี่ไอ้กูลบพี่ดา PowerPoint presentation ကိုတိမ့်လိုက်ပြီးပြီးရင်ပြန်ဖွင့်တဲ့ချိန်ကြာလို့ရှင်ပြန်ဖွင့်တဲ့ချိန်ကြာရင်အထက်ထက်တွေဘယ်လိုတွေဖြစ်နေလဲမသိဘူးအဲ့လိုမျိုးဖြစ်နေကြာပြန်ဖွင့်တဲ့အချိန်ကြာရင်ဘာတွေဖြစ်သွားတာအဲ့မှာဘေးကနေပြီးတော့ตั้วပြန်ပြီးတော့ဟောပြန်မလို့မသိဘူးဖြစ်နေ save ပြီးတာလမ်းပြီးရလဲ save အဲ့မှာလဲဒီ topic တခု topic တွေအများကြီးပဲအဲ့မှာရိုက်ရောက်နေဒါဆိုရင်သူ့ကိုတေချာပေါ့ desktop ပေါ့ကိုထုတ်ထားပေးရမှာပေါ့နော်အဲ့လို desktop ပေါ်မှာဒီမှာအဲ့ဒီဥစ္စာကို desktop ပေါ်မှာ download လုပ်ပြီးတော့တင်ထားရင်ဆိုရင်တော့အဆင်ပြေတယ်အဲ့ဒါနောက်တစ်ခါအဲ့ PowerPoint ကိုနောက်တစ်ခါကိုယ်ထပ်ပြီးတော့ Laura ထပ်ဖြည့်ခြင်းနဲ့ပြင်ခြင်းနဲ့ဆိုရင်ကြတော့ဘလို့ဟာပြရမယ်မသိဘူးတချာ PowerPoint file လေးကိုပဲဟောဟာမှာကိုယ့်ရဲ့ computer မှာရှိနေတဲ့ offline ကိုပဲပြောတာမဟုတ်လားရှင်ဟုတ်တယ်အဲ့ offline ကနေပြီး online မှာတခါကိုလိုပြီးသား PowerPoint ကို offline မှာရောက်နေပြီရောက်နေပြီးသားကို online မှာအဲ့ PowerPoint ဝင်တခါပြန်ပြင်ချင်တာအော်ဘလိုပြောချင်တာလဲအာဒီဘက်ကဆက်ကနေတခါဝင်ပြီးတော့ screen share ပြလိုက်မယ်ဒီချက်အဲ့ဆိုရင်လည်း simple လောက်တယ်ဒီချက်ဟာအဲ့ချင်ရောရာဒီလမ်းဒီဟုတ်ပြောပါရှင်
အဲ့ဒီဆရာတော်တနင်္ဂနွေရှိရနော်ငါးနာရီဘူလာတဲ့တသားနာမည်ဘယ်လိုခေါ်ပါလဲပြောလိုက်အောင်နာမည်တသားဖုံးမြတ်မောင်မာလို့ဟုတ်ဟုတ်နာမည်ဖုံးမြတ်မောင်မာလို့ရဲ့ချစ်စရာလေနော်တာဖုံးမြတ်မောင်ကကြာတာပြိသားလားတမန်ရှင်းဟုတ်ဆိုရှင်းကြာတာပြိသားလေးလားဟာလေအင်းကတော့တပည့်တော်လေးဟာဟောလေးဟောပါလေဆရာလေးတမပေါ်ဖုံးဆက်ပြီးတော့ချစ်ချက်ကိုမေးပေးပါဆိုသူဟောပါလေအချက်ပြုတ်တင်တဲ့တခုတဲ့ချစ်ချက်စီဗိုင်ဘာကနေချက်ပို့လာတဲ့ရလားတဲ့ရတယ်လို့ရတယ်လို့ဟုတ်ဟုတ်ရတယ်လေခုနကရေးလာပြီလားအဲ့ဒါဒါမဲ့လေသူ့စီမှာအဲ့ဟိုအဲ့ line ဟိုနည်းဖြစ်တော့အဲ့ဒါဖောင်းကမနေ့ကနောက်ဆုံးဆိုတိကျအော်ဟုတ်ဆရာတော်ကိုရှောက်ပေးထားတယ်ဟုတ်ပါဘူးမဟုတ်ပါဘူးဒီနေ့အခြေပြုတင်တဲ့ဆရာတော်ကဟိုဥစဉ်ကနေပြီးတော့ပြောပြပါလိမ့်မယ်ဖောင်းအကြောင်းနောက်လတည်းအောင်တင်လို့ရပါလေတလပိုင်းတည်းအောင်တင်လို့ရပါလေဟောအဲ့ဒါဆိုဒီနေ့ဆရာဥစဉ်ကအဲ့ဒါရှင်းပြပါလိမ့်မယ်နောက်ပြီးဒီမှာဟိုဥစာတရားမဲ့အချက်လက်တွေပေးရမယ်အဲ့ဒါဒီဥစဉ်ချင်းပြို့ဒီနေ့အစည်းအဝေးရှိပါတယ်ဒီနေ့တက်လိုက်ပါမဟုတ်ဘူးဆရာအဲ့ဒီဆရာလေးကဟိုဘိတ်မှာတဝဲဘိတ်မှာဟိုတဝဲဘိတ်မှာလောလောဆယ်ကျွန်တော်ရှင်မကောင်းသိပါလို့ဟောအခုလောလောဆယ်ကျွန်တော်ဒီဟိုလောက်လိုက်မယ် message box မှာကျွန်တော်အပုံထက်တင်ပေးလိုက်မယ်အတင်ပေးလို့အဲ့ဒီ channel တွေလားဆရာဟုတ်ပါဗျာလိုအပ်တဲ့ channel တွေလားဆရာဟုတ်တယ်ဟုတ်တယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ကျွန်မဆက်ဆက်ရရှိတာဆရာကျွန်မဒီကိုပို့နေတော့ဆရာမစီမပေးထားတယ်ဟုတ်ဒါပေအဲ့မှာချက်ပေါက်တဲ့ဝင်သွားပြီနော်အဲ့မှာလိုအပ်တဲ့အချက်လက်တွေဆက်သွယ်ရမယ့်ဖုန်းနံပါတ်တွေတင်မယ်ဆိုလို့ရှိရင်အဲ့အကြောင်းကဆရာတော်ရေးစီကို Viber နဲ့ပို့လို့ရတယ် Viber ဖုန်းနဲ့တွေ့လားမသိတွေ့ပါရဲ့ဗျာဟုတ်ကဲ့ဟောဆရာမဆရာမဦးသိန်းတင်နန်းပြီးချိန်ကြရင်ဦးသိန်းအဖောင်ကိစ္စကိုဒီနေ့ရှင်းပေးပါမယ်တိတ်မလောပါနဲ့လို့စိတ်တည်လောနေကြတာဖေကအကုန်လုံးကအဲ့လိုတွေဟုတ်ကဲ့ဆရာမဟုတ်ကဲ့ဆရာမဒီနေ့သင်တန်းပြရတယ်သူတို့သင်ပြအောင်အကုန်လုံးလုပ်ပေးပါမယ်လို့တင်ပါဗျာတင်ပါဖေဥပဒေနဲ့သင်တန်းလေးထောက်ခွင့်ပြပါဦးလို့တင်ပါဗျာရှင်ဖေအချိန်တပြည့်တော်လဲလာခဲ့ပါမယ်ဖေမမတင်ဆိုရင်ညနေ9နာရီသင်တန်းရှိသေးတယ်ဗျာမဟုတ်တွေ့စီရော share ထားတွေ့ရလားမသိဘူးဟုတ်စကရင်ရှဲကိုမတွေ့ဘူးโอเคခုမှတွေ့တာပါဗျဟုတ်ကဲ့ရောက်သွားပြန်ပြီတွေ့ရလားမသိဘူးဒီချမ်းတွေ့ရပါပြီဒါကမတ်ဆိုးရဲ့ဆက်ထဲမှာရှိနေတဲ့ PowerPoint file လားoffline မှာသူ့ကိုဟိုပါတယ်ဒီမှာ download လုပ်လိုက်တာ PowerPoint file ဟုတ်အဲ့ဒါကို online မှာပြန်ယူခင်းချင်တာလားမတင်ဆိုဟုတ်ကဲ့ဟုတ်ကဲ့ online မှာပြန်ပြင်ချင်တာအော်ဒီအမဘယ်ထဲကိုပြန်ပြီးတော့ upload လုပ်ရမှာတော့ဆိုရင်လေဒီ office.com ထဲက OneDrive ထဲကိုပြန်ပြီးတော့ upload လုပ်ရမှာပါဟုတ်အဲ့ OneDrive ထဲမှာအခု OneDrive ဟုတ်OneDrive ထဲကို upload လုပ်ပြန်လုပ်ပြီးသွားတော့မှဟိုဘက်မှာပြန်ဖွင့်ရလိမ့်မယ်။ကိုဘက်ကနေပြီးတော့ပြန်ပြီးတော့အဲ့ဒီ OneDrive ထဲက file ကိုပြန်ဖွင့်ရမယ်ပေါ့နော်။အဲ့လိုလေးမှပို့အဆင်ပြေလိမ့်မယ်ထင်ပါတယ်။ဟုတ်ပါမှာဆိုကြပါ။ဟင် PowerPoint ဆိုပြီးအဲ့လိုမျိုးဒီချင်ဟိုဖြစ်လိုက်တော့လေဒီအောက်မှာအများကြီးပဲဖြစ်နေတယ်။အော်အဲ့ဒါကမဟွာဟွာထဲကိုသွားလိုက်အဲ့ဒီ OneDrive ဒီ application လောက်ချာလေးကိုဖွင့်လိုက်ဖွင့်ပြီးတော့ OneDrive ထဲကိုသွားလိုက်ပြီးတော့မလိုတဲ့ file ကြီးဖြတ်ချပလိုက်음 OneDrive ထဲမှာကြာတော့လေအဲ့ဒီဟွာကမတွေ့ဘူးဖြစ်နေဟုတ်မတွေ့ဘူးဆိုတာက upload မလုပ်ရသေးတော့မတွေ့ဘူးပေါ့အဲ့ဒီ presentation file တွေကမလိုချင်တဲ့ file တွေပေါ့အဲ့မှာထဲမှာမလိုအပ်တဲ့ file တွေရှိလို့ရှိရင်အဲ့ဒီ file ရှေ့မှာ selection ပေးပြီးတော့ delete လောက်ချပလိုက်ဟုတ်ပြီးတော့အဲ့ဒီမှာစစောကဟိုဘက်ထဲတဲက file လေးကိုပြန်ပြီးတော့ဟွာလောက်လိုက်လေ upload လောက်လိုက်ဒီမှာဘာရှိမလို့ဆိုရင် my file out ကိုရောက်နေပြီเนาะအပေါ်မှာ upload ဆိုတာလေးတွေ့တယ်ဟ
မှာအဲ့ဒီမှာ upload ဆိုတာလေးကို clip တစ်ချက်နေလိုက်နေယူရပေးနာမှာfile လို့ပြောလိုက် file ဒီရဆဆောဒီဟာလမ်းကြောင်းရေးလိုက်မယ်ဆဆော upload လုပ်ချင်တဲ့ file လေးအပြင်ချင်တဲ့ online မှာပြန်ဖွင့်ချင်တဲ့ file လေးကိုလမ်းကြောင်းပြန်ရေးလိုက်ဟုတ်မှာဟုတ်ဟုတ်တင်းနာတခြားကျန်တဲ့သူတွေဟာနားချင်နားလို့ရပါပြီเนาะဟိုဘက်တင်းနေကူးချင်လည်းကူးလို့ရပါပြီအမွန်ဒါလေးကြည့်ပေးမလို့ပါရှင်အဲ့ဆိုမနေ့ပြန် see you tomorrow เนาะ 2:30 pm ဟုတ်ကဲ့โอเคနားလိုက်ပါဘယ်ပါဟုတ်ဟုတ်ပါဖိုင်နံပါတ်လေးမှတ်ထားပါ